dao song gong no nan da ne pi so no mu do shin no mya phaya a pa na yu ju le so mu yu shin ko u khai bi phaya ta ro ji a se phit twa ro mu do jesus do shin a ga maha panida mo gok sia ro phaya ji i jesus do gong do nyan do ru ko a mye tha wa ra u thai ma tha bi sia ro phaya ji ma pi de ga thong bon go mwe nau chao cha a ne ta thau bi Kanda nyan yok dabo bauba se jenga Paya abo ja Soma hoja dwaro mure uba nekdiya adai Jesu shen Maha gamatana sariya Seyaro udu manna Nibe nyonja tenbya thadi adai Uba zenu leila thadala Choza thadala Nyan yok dalau go Daga daga maria Jesu piu dwaba me Nadi mocha de yami, don't go bojaba. Nadi mocha de yami, ate my nado rodi. Ate no minya uma dodo mi. Nadi mocha de yami, ate my nado rodi. Ate no minya uma dodo mi. Nadi mocha de ami, a chain by Nalu Rodi, a de mo minya uma dodo mi. เกอะเตมูมีญญ์อุเมเตียเลด้วยเฉิงชีไกซะไล่จ้ายาอ๋อยะนี้ทาธนารอเนี่ย2500ชောက်เสร็จนะคู่เนี่ยก้อษาตะกะดิ2300ยาชิเสเปี้เนี่ยปยาโตลาซันเนยะนี่มันเลไดดีตาจีมะระบุรามิโยเนี่ยชันลีจ้นสันปะเจยัวไนเสยะไดดันจิมบะปิ่ลุอะดอ โมโกวิปัตตนาเตยาเวจีก็เลยเสยะปี่เหมี่ยวลาได้นี่ญาบายเตยาอถุตินเตยาทีตินอภิหอจาอะดอเมียบุทธาอีอโลจาบวะกูก้องสวาณีถ่ายจินเตยาเจตนาดอพุทธะเมสวาอีอโลรอจาบวะกูก้องสวาตีสอบผู้ยาอะด้วย မြတ်စွာဘုရားဟောကြားထားခဲ့တဲ့တရားဓမ္မဒေသနာတော်တွေကိုထိုးထိုးပါဠိတော်ကျမ်းဂန်တွေမှာလာတဲ့အတိုင်ဦးဇင်းတို့ဉာဏ်မီတလောက်ရှင်းပြခဲ့တယ်ပေါ့ဒုဒကာဓမ္မတွေအနေနဲ့မြတ်စွာဘုရားဟောကြားထားခဲ့တဲ့တရားဓမ္မဒေသနာတော်တွေအတိုင်းမိမိတို့ရဲ့ဘဝမှာလက်တွေ့ကျင့်ကြံကြမယ်ဘဝများအားထုတ်ကြမယ်နေထိုင်ကြမယ်ဆိုလို့ရှိရင်မိမိတို့ရဲ့ဘဝဟာ ပြေဆုံးပံမှာလဲချမ်းသာခြင်းကိုရလိမ့်မယ်။နောင်တမလွန်ဘဝမှာလဲကောင်းကျိုးချမ်းသာတွေကိုရလိမ့်မယ်။ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမဒေသနာတော်ဆိုတာလောကီတရားပဲဖြစ်ပါစေလောကုတ်တရားတရားပဲဖြစ်ပါစေချမ်းသာကိုဆောင်တတ်တဲ့ဟလာတရားတွေပဲလို့မှတ်ရမယ်နော်။မှန်ပါဗျာ။လောကီတရားပဲဖြစ်ပါစေလောကုတ်တရားတရားပဲဖြစ်ပါစေ မြတ်စွာဘုရားဟောကြားထားခဲ့တဲ့တရားတွေဟာချမ်းသာကိုပေးဆွမ်းတဲ့တရားတွေကြီးတယ်ပဲ။ဒါကြောင့်ဦးဇင်းတို့ကမြတ်ဗုဒ္ဓ၏အလိုကြဘဝကိုကောင်းစွာနေထိုင်ခြင်းတရားကိုဟောတဲ့အခါမှာဦးဇင်းတို့ရဲ့တရားဟောရတဲ့ရည်ရွယ်ချက်ကလေးကိုတရားဓမ္မတွေကိုတရားဟောတဲ့အစနေမှာပြောပြခဲ့တယ်ပေါ့။အဲ့တော့ဒီတရားကိုဟောရတဲ့အကြောင်းရင်းကတော့ဘုရားဘာသာမြန်မာလူမျိုးတွေအနေနဲ့မိမိတို့ရဲ့ယဉ်
zwa dhamma ne mu lyo nai ja bo mimi ru bwa ko pisau ban akai ma chan chan da da ne nei thai bi da ka la naw hla ta ma lon ko twa de kha ma le de kai ko be dukkha khan thai kin nyin ya phit de nibban ko yauk nai ja se bo di lo yu ba jet de ne u sin lo yi tan bi ro ma myat swa bya ye taya ro ri ko ho ja bi chin phit de no အဲ့တော့မိမိတို့ရဲ့ရဲ့ရွာဒေသမှာယခုလိုတရားဝဲကြီးဖြစ်လာတယ်ဆိုတာတကယ်ကိုပဲဝမ်းမြောက်စရာကောင်းတယ်ပေါ့
မနေ့ကလည်းဆရာတော်တန်ဃာတော်ရဲ့အဆုံးအမကိုဦးဇင်းတို့နာကြရတယ်ဒုဒကာဓမ္မတွေလည်းနာကြရတယ်တမဏနင်းစာတတနဆိုတဲ့မင်္ဂလာတရားနဲ့ညီညွတ်တာပေါ့နော်ဒါကြောင့်မြတ်စွာဘုရားဆုံးမထားတဲ့အတိုင်းပဲဘဝခီးကိုဖြတ်သန်းနေကြတဲ့ပုဂ္ဂိုလ်တွေဟာအားကိုးစရာအားထားစရာမရှိဘဲနဲ့မနေရကြနဲ့မိမိတို့ဘဝရဲ့ဟလာတရဏလို့ခေါ်တဲ့အားကိုးစရာဒီပလို့ခေါ်တဲ့ကျွန်းနေရရှာထားကြတဲ့မြတ်စွာဘုရားကဥပမာလေးပေးတယ်ပေါ့ပင်လယ်သမုဒ္ဒရာထဲမှာမျိုးနေတဲ့ပုဂ္ဂိုလ်တွေအတွက်ကတော့ကျွန်းနေရဟာသူ့အတွက်အားကိုးစရာပဲတဲ့ဒီတိုင်းပဲဒုဒ္ဒကာဓမ္မတွေရဲ့ဘဝခန္ဓာဆိုတာပင်လယ်သမုဒ္ဒရာထဲမှာမျိုးနေတာနဲ့တူတယ်အဲ့ဒီလိုပင်လယ်သမုဒ္ဒရာထဲမှာမျိုးနေတဲ့ဘဝခီးကိုရှောင်လန်းနေကြတဲ့ပုထုဇဉ်တွေရဲ့ဘဝမှာအားကိုးစရာဒီဓမ္မလို့နားလည်ရမယ်ဒီဓမ္မကလည်းမြတ်စွာဘုရားထင်ရှားပေါ်လာပါမှရနိုင်တဲ့ဓမ္မအဲ့တော့မြတ်စွာဘုရားကဘာတွေကိုဟောကြားခဲ့တာလဲဟိတလို့ခေါ်တဲ့အခြေအနေကောင်းတွေကိုမြတ်စွာဘုရားကဟောကြားထားတယ်အာဟိတလို့ခေါ်တဲ့အခြေအနေဇိုးတွေကနေဖယ်ရှားပေးဖို့ရအတွက်ကောင်းတဲ့တရားနဲ့မကောင်းတဲ့တရားမြတ်စွာဘုရားကဟောကြားလာခွဲကြပြီးတော့မှဟောကြားပေးခဲ့တယ်เนาะဒါကြောင့်ဗုဒ္ဓဘာသာမြန်မာလူမျိုးတွေအနေနဲ့မြတ်စွာဘုရားရဲ့အဆုံးအမတော်တွေကိုတင့်နှမဲ့သိအောင်မကြိုးစားရဘူးလားမကြိုးစားပါဘူးခင်ဗျာသိအောင်ကြိုးစားရတယ်ယခုလိုတရားဝဲမျိုးကျင့်ပါလိုက်တဲ့ခါကျတော့မြတ်စွာဘုရားရဲ့အဆုံးအမတော်တွေကိုသိခွင့်မရဘူးလားမရပါဘူးခင်ဗျာဒီအဆုံးအမတော်တွေကိုသိခွင့်ရတဲ့အတွက်ကြောင့်ဦးဇင်းတို့ပြောကြားနေတဲ့အတိုင်းပါပဲအကြံမြင်ဘုသူဓာတွေရလာတယ်ကျမ်းမြင်ဘုဒ္ဓတရားတွေရလာတဲ့အတွက်ကြောင့်စဉ်စားတွေးခေါ်တတ်တဲ့ဉာဏ်တွေဟာယဉ်တန်လာတယ်စဉ်စားတွေးခေါ်တတ်တဲ့ဉာဏ်တွေယဉ်တန်လာတဲ့အတွက်ကြောင့်ဘဝရဲ့အတိဘယ်ကိုနားလည်လာတယ်ဘဝရဲ့အတိဘယ်ကိုနားလည်တယ်ဆိုတာကိုယ်ဘဝကိုယ်လုံနေတဲ့ကာယကံအမှုနဲ့ပတ်သက်ပြီးတော့မှဒီလုံဟာလုံတဲ့နဲ့အလုံလားဟလားမလုံတဲ့နဲ့အလုံလားဒီလိုခွဲခြားပြီးတော့သိလာတာကိုပဲမိမိဘဝရဲ့အတိဘယ်ကိုနားလည်တယ်လို့ခေါ်တယ်နော်အဲ့တော့ကိုယ်ဘဝရဲ့အတိဘယ်ကိုနားလည်လာတဲ့ပုဂ္ဂိုလ်ဟာမိမိတို့ရရှိထားတဲ့ဘဝရဲ့တန်ဖိုးကိုသိလာတဲ့ပေါ့။အော်ငါတို့ရထားတဲ့မနုဿတ္တဘဝဒုံလဘောဆိုတာတန်မှန်လေးမဟုတ်ပါလား။အဲ့တော့လူဘဝလူဖြစ်လူဘဝရခဲ့တယ်ဆိုတာစီးစိမ်အလို့ငါလူဖြစ်လူဘဝရခဲ့တယ်လို့ပြောတာလည်းမဟုတ်ဘူး။အဲ့တော့မြတ်စွာဘုရားဟောကြားထားခဲ့တဲ့မနုဿတ္တဘဝဒုံလဘောဆိုတာယခုလိုသူတော်ကောင်းတရားတွေကိုနာကြားအထုတ်ပြီးတကာလကိုယ့်ရဲ့တန်တဲ့မှာကုသိုလ်ကောင်းမှုမျိုးစေ့ပါရမီတွေစုဆောင်းဖို့ရာအတွက်လူဘဝဟာရခဲ့တယ်လို့မှတ်ရမှာနော်မှန်ပါဗျာအေးဒါကြောင့်မလို့စုတောင်းတဲ့အခါမှာကုသိုလ်ကောင်းမှုပဲပြုကြတယ်ပေါ့ဒါနာကုသိုလ်ပဲပြုပြုသီလကုသိုလ်ပဲပြုပြုထုံးစံတိုင်းစုတောင်းတာကတော့နိဗ္ဗာန်ပစ္စယဟောတုပေါ့နိဗ္ဗာန်ရဲ့အထောက်ပံ့ဖြစ်ပါစေလို့ဒီလိုစုတောင်းကြတယ်အဲ့တော့နိဗ္ဗာန်ကိုစုတောင်းလိုက်တာနဲ့အားလုံးတရားတော်မှာပေါင်းသူတော်ကောင်းတွေနားလည်ရမှာကနိဗ္ဗာန်ကိုသွားခြင်းနဲ့ဆိုရင်နိဗ္ဗာန်ကိုရောက်ခြင်းနဲ့ဆိုရင်ကြားထဲမှာသူကတိဘဝမခံပါပဲနဲ့နိဗ္ဗာန်ဆိုတာရောက်ရိုးထုံးစံမရှိဘူးအဲ့တော့နိဗ္ဗာန်ကိုရောက်သွားကြတဲ့ပုဂ္ဂိုလ်ဟာလောကမှာဖျားပွင့်လာတဲ့အခါမှာဖျားနဲ့တွေ့ကြုံပြီးတော့သို့မဟုတ်ဖျားရဲ့သာသနာနဲ့တွေ့ကြုံပြီးတော့လူဖြစ်လူဘဝရတဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ကိုရောက်နိုင်တယ်တရားတွေကျင့်ကြံလိုက်ရင်နတ်ဖြစ်နတ်ဘဝရတဲ့ပုဂ္ဂိုလ်တွေတရားဓမ္မတွေကိုကျင့်ကြံလိုက်ရင်နိဗ္ဗာန်ကိုရောက်နိုင်တယ်။မြမဖြစ်ဟလားမြမဘဝရနေကြတဲ့ပုဂ္ဂိုလ်တွေတရားဓမ္မတွေကိုကျင့်ကြံပွားများအထောက်လိုက်ရင်နိဗ္ဗာန်ဘဝကိုရောက်နိုင်တယ်။အဲ့တော့ဆိုလိုတဲ့သဘောကနိဗ္ဗာန်ကိုရောက်ဖို့ရာဆိုရင်ကြားထဲမှာဘာခံရမလဲ။သူဂတိဘဝခံရမယ်။ဟလားသူဂတိဘဝလို့ခေါ်တဲ့ကောင်းတဲ့ဘဝမရပါဘဲနဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလား။အေးအဲ့တော့နိဗ္ဗာန်ကိုဆူတောင်းလိုက်တာနဲ့ကိုယ့်ရဲ့ဆူတောင်းတဲ့မှာကိုယ့်ရဲ့ဉာဏ်နဲ့ရှင်နဲ့ကုသိုလ်ဉာဏ်နဲ့မှာတဲ့ဟလားဒီရဲ့ဟလားအကျိုးပေးတဲ့မှာသူဂတိဘဝဆိုတာပါပြီးသားဖြစ်သွားတယ်ပေါ့နော်မှန်ပါဗျာအဲ့တော့သူဂတိဘဝပါပြီးသားဖြစ်သွားတဲ့အတွက်ကြောင့်မလို့မြတ်စွာဘုရားကတိုက်တွန်းတာပေါ့ဒါနာကုသိုလ်ပြုရင်လည်းနိဗ္ဗာန်ကိုရည်မှန်းပြီးတော့ကုသိုလ်ကောင်းမှုပြုရမယ်သီလကိုကျင့်တရားတွေစောင့်တည်တဲ့အခါမှာလည်းနိဗ္ဗာန်ကိုရည်မှန်းပြီးတော့မှကိုကျင့်တရားတွေစောင့်တည်ရမယ်ဘာဝနာအလုပ်တွေကိုလုပ်တဲ့အခါမှာလည်းနိဗ္ဗာန်ကိုရည်မှန်းပြီးတော့မှဘာဝနာအလုပ်တွေကိုလုပ်ရမယ်အဲ့တော့ဘာကြောင့်ဦးဇင်းတို့ကနိဗ္ဗာန်ကိုရည်မှန်းတာလဲနိဗ္ဗာန်ဆိုတာကိလေသာတရားတွေနဲ့ရောရှက်မှုမရှိဘူးเนาะ
တော့ကိလေသာတရားတွေနဲ့ရောရှင်းမှုမရှိတဲ့နိဗ္ဗာန်ကိုအာရုံပြုပြီးတော့လောက်တဲ့စိတ်အစင်သားလေးဖြူစင်တန်ရှင်းတာကိုကိုယ့်ရဲ့တဏ္ဍာမှာကိလေသာနဲ့ရောရှက်ပြီးတော့လှုပ်လိုက်တဲ့ကုသိုလ်ကောင်းမှုတွေသည် 100% ဖြူစင်တယ်ရဲ့လို့ပြောလို့ရပါမလားမရဘူးအဲ့တော့ကိလေသာပါသွားရင်ပါသွားသလောက်ကုသိုလ်ရဲ့စွမ်းရည်တတ္တိကတော့အာနေသွားမှာပဲနော်အေးဒါတွေကြတော့မြတ်စွာဘုရားပွင့်လာမှလောကထဲမှာဒုရဂဓမ္မတွေတည်ခွင့်ရတာပေါ့ဒါကြောင့်ဘုရားတွေပွင့်လာတဲ့အခါမှာဣတိယကအကုသိုလ်တရားပဲဣတိယကကုသိုလ်တရားပဲခွဲခြားပြီးတော့တည်ခွင့်မရဘူးလားအေးဒါကြောင့်ဦးဇင်းတို့ကမြတ်ဗုဒ္ဓရဲ့အလိုတော်ကြဘဝကိုကောင်းစွာနေထိုင်ဖို့ရာအတွက်အခြေခံကြတဲ့မြတ်စွာဘုရားဟောကြားထားခဲ့တဲ့ပိဋကတ်သုံးပုံဤကံ၅ရဲ့ဓမ္မခန္ဓာပေါင်း 14,000 တရားတွေတဲကနေလာထုံနှုတ်ပြီးတော့မှဟောကြားပေးနေတာเนาะအဲ့တော့မြတ်စွာဘုရားဟောကြားထားတဲ့တရားတွေကတော့လာကုန်နိုင်စရာအကြောင်းရှိပါမလားရှိပါဘူး။ကုန်နိုင်စရာအကြောင်းမရှိဘူးပိဋကတ်သုံးပုံဆိုတော့မြတ်စွာဘုရားကလာအများကြီးကိုပဲတရားတွေဟောကြားခဲ့တယ်ဒါပေမဲ့အများကြီးဟောကြားထားပြင်ပဲတဲ့လူဘဝမှာနေထိုင်ပြီဆိုလို့ရှိရင်တည်တည်တည်တိုက်တဲ့ဟဲ့လားမြတ်စွာဘုရားဟောကြားထားတဲ့ဟဲ့လားတုတ်တန်နေရှိတယ်နော်အဲ့တော့လူလောကမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေဟာတည်တည်တည်တိုက်တဲ့မြတ်စွာဘုရားဟောကြားထားခဲ့တဲ့ထိုထိုဟဲ့လားတုတ်တန်နေဝင်းနီးတွေအစရှိတဲ့ဒီလိုတရားတွေကိုမှသိခွင့်မရပါဘူးဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာလမ်းမှန်ကိုရှောင်လန်းနိုင်မှာမဟုတ်ဘူးတဲ့နော်ဆိုကြပါစို့ဦးဇင်းတို့ယဟန်တော်တွေအတွက်မြတ်စွာဘုရားကဝိနည်းသိက္ခာပုဒ်တွေပြည့်မြတ်ပြီးတော့မှဝိနည်းဟာပရိက္ခတ်ကိုဟောကြားခဲ့တယ်ပေါ့ဝိနည်းဆိုတာကိုကျင့်တရားဆောင်တင်ခြင်းပဲနော်အဲ့တော့ဦးဇင်းတို့အတွက်ကြတော့မြတ်စွာဘုရားကအကျဉ်းအပြည့်128တွဲအကျဉ်းအပြည့်ကုရီ9000 185သန်း3600တော်သိက္ခာပုဒ်တွေကိုမြတ်စွာဘုရားကပြည့်မြတ်ပြီးတော့မှဟောကြားခဲ့တယ်ဘာဖြစ်လို့ဒီလောက်အများကြီးဟောကြားခဲ့တာလဲဆိုရင်နဲ့ယဟန်တန်ဃာတော်တွေဟာသာသနာတော်ကြီးကိုစောင့်ရှောက်အောင်မဲ့ပုဂ္ဂိုလ်တွေဖြစ်တယ်နော်အဲ့တော့သာသနာတော်ကြီးကိုစောင့်ရှောက်အောင်မဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်မလို့ယဟန်တန်ဃာတော်တွေရဲ့စိတ်တန်တန်မှာကုကျင်တရားတွေကောင်းမွန်နေဖို့လိုအပ်တယ်အဲ့တော့ဒုဒကဓမ္မတွေလည်းဒီတိုင်းပဲအဲ့တော့ဦးဇင်းတို့တွင်ဝင်းနီးရှိတာမဟုတ်ဘူးတဲ့မြတ်စွာဘုရားကလူတွေမှာလည်းဝင်းနီးဆိုတာမရှိဘူးလားရှိပါတယ်ခင်ဗျာအဲ့တော့လူတွေမှာလည်းဝင်းနီးဆိုတာရှိတယ်ဝိနည်းဆိုတာကကိုကျင်တရားထိမ့်သိမ့်ခြင်းပေါ့နောက်တနည်းပြောမယ်ဆိုရင်စီကံလို့လည်းပြောလို့ရတယ်เนาะမှန်ပါပါဒါကြောင့်ဝိနည်းဆိုတာသီလလို့လည်းပြောလို့ရတယ်စီကံလို့လည်းပြောလို့ရတယ်ကျင့်ဝတ်ဆိုရင်လည်းမလွဲဘူးပေါ့เนาะမှန်ပါပါအေးဒါတွေကလည်းအတူတူတွေပဲဝိနည်းဆိုရင်လည်းအတူတူပဲသီလဆိုရင်လည်းအတူတူပဲစီကံဆိုရင်လည်းအတူတူပဲကျင့်ဝတ်တရားတွေဆိုရင်လည်းအတူတူပဲစောစောကပြောခဲ့တဲ့ဝင်းနီးရဲ့စီကံရဲ့ကျင့်ဝတ်ရဲ့ကိုကျင့်တရားတွေဒါတွေဟာဘာလို့တာလဲဆိုရင်ကိုယ့်ရဲ့တဏ္ဍာမှာရှိနေတဲ့ကာယကံအမှုတွေကိုထိမ့်သိမ့်တယ်နော်အဲဝစီကံအမှုတွေကိုထိမ့်သိမ့်ထားတယ်အဲ့တော့ဦးဇင်းတို့တန်ဃာတော်တွေအတွက်တွင်မြတ်စွာဘုရားကဝင်းနီးကိုဟောကြားခဲ့တာမဟုတ်ဘူးတဲ့ဒုဒကဓမ္မတွေအတွက်လည်းဂိဟိဝိနိယဆိုတဲ့ဟလာတရားတွေမြတ်စွာဘုရားကဟောကြားပေးခဲ့တယ်နော်အဲ့တော့လူတွေရဲ့ဝင်းနီးလို့ပြောလိုက်တဲ့အခါကျတော့ဒုရဂဓမ္မတွေတိကျရဲ့လားလို့ဦးစင်းကမေးတိတော့တိပြီးသားနေမှာပါပဲเนาะအဲ့တော့လူတွေလိုက်နိုင်ရမယ့်ဝင်းနီးဟာဘာလဲလို့မေးလိုက်ရင်တော့တိတော့တိပြီးသားနေမှာပဲဒါပေမဲ့ပြည့်ပြည့်စုံစုံတော့တိခြင်းမှာတိလိမ့်မယ်အဲ့တော့မြတ်စွာဘုရားရဲ့အလိုတော်ကြတိကျတဲ့ယဟန္တာကြီးတွေကလူတွေရဲ့ဝင်းနီးကိုဘယ်တုတ်တန်ကိုညွန်ပြခဲ့တယ်လဲဆိုလို့ရှိရင်မြတ်စွာဘုရားဟောကြားထားခဲ့တဲ့အလွန်ရှည်လျားတဲ့ဒီကနိကေမှာနော်ရှည်လျားတဲ့တုတ်တန်ကြီးတွေကိုဒီကနိကေလို့ခေါ်တယ်။အဲ့ဒီဒီကနိကေမှာလာရှိတဲ့သင်္ကာလောဝါဒတုတ်တန်ဆိုတာအလုံးကြားဘူးကြလိမ့်မယ်။အဲ့ဒီသင်္ကာလောဝါဒတုတ်တန်ဆိုတာတဲ့ဂိဟိဝိနိယပဲတဲ့။အိမ်ဟာတီးထောင်လူတို့ပေါင်းမှနေကြတဲ့လိုက်နာရမယ့်လူတွေရဲ့ကျင့်ဝတ်ဝတ္တရားသီလဝန်းနည်းတွေပဲဖြစ်တယ်ပေါ့နော်။အဲ့တော့ဦးဇင်းတို့ကတော့သစ္စာလေးပါးတရားတွေကိုဇောင်းပေးပြီးတော့ဟောတဲ့ဥပ္ပန္နေတရားဖြစ်နေတဲ့အခါကျတော့အဲ့ဒီလိုအခြေခံကြတဲ့တရားလေးတွေကိုဟောခဲ့တယ်ပေါ့နော်အေးဒီဘွဲမှာမြတ်ဗုဒ္ဓရဲ့အလိုတော်ကြဘဝကိုကောင်းစွာနေထိုင်ခြင်းဆိုတဲ့တရားလေးနဲ့ပတ်သက်ပြီးတော့မှတော်တော်လေးကိုအခြေခံကြတဲ့တရားလေးတွေဦးဇင်းကဦးဇင်းညာရှိသလောက်ဟောပြောပေးခဲ့တယ်ဒါကလည်းဘာကြောင့်ဒီတရားကိုရွေးချယ်ဖြစ်တယ်လဲဆိုရင်
အဲ့တော့ရှမ်းလေးကျောမှာရှိတဲ့ပတ်ဝန်းကျင်ဟာလူမှုရေးရောစီးပွားရေးရောတိုးတက်လာတယ်နော်အဲ့တော့တိုးတက်လာတဲ့အခါမှာအခြေခံကောင်းမှုလိုအပ်တာပေါ့အဲ့တော့အခြေခံမကောင်းမှုဆိုရင်ပြည်စည်းဥစ္စာတွေကိုအကြောင်းပြုပြီးတော့မှစိတ်တွေဟာရိုင်သွားနိုင်တာပေါ့နော်အဲ့တော့ပြည့်စုံဥစ္စာတွေကိုအကြောင်းပြုပြီးတော့မှကိုကျင်တရားတွေဟာပြည့်စည်သွားနိုင်တယ်စိတ်ရဲ့တမာတိတရားတွေပြည့်စည်သွားနိုင်တယ်ပညာတရားတွေအားနည်းသွားနိုင်တယ်ပေါ့အဲ့တော့ပြည့်စုံဥစ္စာတွေကိုအကြောင်းပြုပြီးတော့မှယောနိသောမန္တနိကာရတင်းတင်းအောင်လားနှလုံးမသွင်းတွက်ဘူးဆိုရင်နေ့စဉ်နေ့စဉ်ပြည့်စုံဥစ္စာတွေကိုအကြောင်းပြုပြီးတော့မှတိုးတက်ခြင်းတရားတွေကိုအကြောင်းပြုပြီးတော့မှအာဟုတုတရားတွေကိုယ်တန်တန်မှဖြစ်လာနိုင်တယ်နော်အေးအဲ့ဒီလိုဖြစ်လာနိုင်မှကိုဦးစင်းကစိုးရိမ်တဲ့အတွက်ကြောင့်မလို့မြတ်ဗုဒ္ဓဟောကြားထားခဲ့တဲ့လောကီဆိုင်ရာအခြေခံတရားလေးတွေကိုဒီပွဲမှာဦးစားပေးပြီးတော့လာဟောပေးခြင်းဖြစ်တယ်เนาะအဲ့တော့မြတ်ဗုဒ္ဓဟောကြားထားတဲ့တရားစီတဲ့လောကီလို့အခြေခံကြတဲ့တရားပဲဖြစ်ဖြစ်လောကုတ္တရာလို့အခြေခံတရားတဲ့လတ္တတော်လာတိရားပဲဖြစ်ဖြစ်မြတ်ဗုဒ္ဓဟောကြားထားခဲ့တဲ့တရားမှန်သမျှသည်နိဗ္ဗာန်ရောက်ကြောင်းတရားပဲလို့မှတ်ရမယ်เนาะအဲ့တော့လောကီလူအခြေခံကြတဲ့တရားတည်လဲဘယ်ရောက်ကြောင်းတရားလဲနိဗ္ဗာန်ရောက်ကြောင်းတရားအဲကြောင့်ဦးစင်းကဆုံးမပြောကြခဲ့တယ်စဉ်းစားကြည့်ပေါ့အဲ့တော့လူပတ်ဝန်းကျင်မှာလူတွေရှိသင့်ရှိတိုက်တဲ့အခြေခံတရားတွေမှမရှိတဲ့ပုဂ္ဂိုလ်ဟာတဲ့မြတ်စွာဘုရားဟောကြားထားခဲ့တဲ့အလွန်အင်မတန်မှလေးနက်တဲ့ဂံဘီရဒေသနာလို့ခေါ်တဲ့သစ္စာလေးပါးတရားတွေကိုလက်လန်းနိုင်မှာမလားအေးမလန်းနိုင်ဘူးတဲ့သူမှရှိသင့်ရှိတတ်တဲ့လူကျင်ဝတ်တွေဘာဖြစ်နေလို့လဲအေးချိုးပေါင်းနေလို့အားနေနေလို့အဲ့တော့သူမှရှိသင့်ရှိတတ်တဲ့လူကျင်ဝတ်တွေမရှိတော့ဘူးဆိုရင်ဒီပုဂ္ဂိုလ်ရဲ့တန်တမ်းမှာနေ့စဉ်နေ့စဉ်အဲ့တော့ကုသိုလ်နဲ့အာကုသိုလ်ဟာဘယ်ကများနေမလဲအာကုသိုလ်ကများနေပြီအဲ့တော့အာကုသိုလ်များနေတဲ့အတွက်ကြောင့်သူ့ရဲ့စိတ်အစဉ်ကအမြဲတမ်းညှဉ်းနှွမ်းနေမှာနော်အဲ့တော့စိတ်အစဉ်ညင်နွမ်းနေတဲ့ပုဂ္ဂိုလ်ဟာလောကုတ္တရာတရားနာဖို့ဘလို့မှရှောင်လဲလို့မရနိုင်ဘူးအဲ့တော့လောကုတ္တရာလမ်းကြောင်းပေါ်ကိုရှောင်လဲဖို့ဆိုရင်မိမိတန်တယ်မှာဒီအခြေခံကြတဲ့ foundation နဲ့တူတဲ့လူဆိုင်ရာကျင့်ဝတ်တွေကိုစောင့်ထင်းရမယ်လူဆိုင်ရာကျင့်ဝတ်တွေကိုစောင့်ထင်းခြင်းသည်ကိုကျင့်တရားကိုစောင့်ထင်းခြင်းပဲလေအဲ့တော့ကိုကျင့်တရားကိုစောင့်ထင်းခြင်းသည်ကျင့်ဝတ်တွေကိုလိုက်နာကျင့်သုံးခြင်းပဲဒါကြောင့်မြတ်စွာဘုရားဟောကြားထားတဲ့သုတ်တန်တွေကိုမြတ်စွာဘုရားရဲ့အလိုတော်ကိုသိတဲ့ရှေးယဟန္တာမထေရကလူတို့ရဲ့ဝိနည်းတည်ဘာလဲဆိုရင်တင်္ဂါလောဝါဒကသုတ်တံမှာလာရှိတဲ့အချက်လက်တွေပဲ။အေးဒီတရားတွေကိုဦးဇင်းတို့မြန်မာနိုင်ငံမှာတန်ဃာတော်ရှင်သူမြတ်တွေဟောကြားထားတာမရှိဘူးလား။ရှိပါတယ်ခင်ဗျာ။လေ့လာခြင်းလွယ်လွယ်လေးပါ။ဟာပိဋကတ်မြန်မာပြန်နေလည်းရှိတယ်နော်။ဟာပိဋကတ်မြန်မာပြန်နေတဲ့ကဖတ်ရင်လည်းမရနိုင်ဘူးလား။အေးဒီတရားတွေကဘလောက်တောင်ကိုယ့်ရဲ့စိတ်ထဲမှာရှိရမလဲဆိုရင်ဒီတရားတွေကိုဟာဗနန်းရိုက်ပြီးတော့ကိုယ့်အိမ်မှာကိုချိတ်ဆွဲထားတဲ့တရားတွေနော်အဲနေစဉ်နေစဉ်ဒီတရားလေးတွေကိုဖတ်ပြီးတော့မှအခြေခံကြတဲ့လူဘဝနေထိုင်မှုတွေရှောင်ရံနဲ့ဆောင်ရံတွေသိဖို့လိုအပ်တယ်အဲ့တော့သင်္ကာလောဝါဒသုတ်တံမှာမြတ်စွာဘုရားကဘာတွေကိုဟောထားတာလဲလူကျင်ဝတ်တွေပါပဲနော်ဆိုကြပါလို့လူရွယ်လို့ဖြစ်လာပြီဆိုရင်အချိန်နဲ့ဟလာအိမ်တော်ပြုကြတယ်ပေါ့အဲ့တော့အိမ်တော်ပြုကြတဲ့ပုဂ္ဂိုလ်တွေမှာမြတ်စွာဘုရားကလင်ဝတ်တရား၅ပါးဆိုပြီးတော့မှကျင့်ဝတ်တွေဟောထားတယ်နော်အဲ့တော့ကိုသည်ဟလာအိမ်တော်ဦးစီးဖြစ်လာပြီဆိုရင်လင်ဝတ်တရား၅ပါးနဲ့အညီနေရမယ်နော်အဲ့တော့လင်ဝတ်တရား၅ပါးနဲ့အညီမနေဘူးဆိုရင်ဒါကိုကျင့်တရားဟလာဘာဖြစ်သွားပြီလဲချိုးဖောက်ရရောက်သွားပြီအားနည်းရရောက်သွားပြီပေါ့နော်ဒါကြောင့်မလို့ကိုသည်ဟလာအိနာဥစည်းဖြစ်သွားပြီဆိုရင်လေဝတရား၅ပါးနဲ့နေရမယ်။အော်မရဖြစ်တဲ့ပုဂ္ဂိုလ်ဟာလည်းဟလာမရဝတရား၅ပါးနဲ့အညီမနေရဘူးလား။မရပါဘူး။အဲ့တော့မြတ်စွာဘုရားကအဲ့ဒီတုတ်တံမှာလောကထဲမှာရှိကြတဲ့ဗြဟ္မစိုးတရားကိုကျေးဇူးပြုတဲ့ကိုကျင့်တရားနဲ့ပတ်သက်ပြီးတော့မှလေဝတရား၅ပါးတို့မရဝတရား၅ပါးတို့ဟောမိဘဖြစ်လာတဲ့အခါကျတော့မိဘဝတရား၅ပါးတို့ဟောသာသမီဖြစ်လာတဲ့ခါကျတော့သာသမီဝတရား၅ပါးတို့ဟာဆရာကျင်ဝတ်တို့ဟလာတပည့်ကျင်ဝတ်တို့လုပ်ငန်းရှင်ရဲ့ကျင်ဝတ်တို့ဟလာလုပ်ငန်းသားရဲ့ကျင်ဝတ်တို့မြတ်စွာဘုရားအများကြီးဟောထားတယ်เนาะဟုတ်ပါပါအဲ့ဒါတွေဟာလူရဲ့ဝဏ္ဏတရားတွေပဲဒါတွေကိုဒုရဂါသမားတွေသိရလားလို့မေးလိုက်ရင်အကုန်လုံးသိမှာမဟုတ်ဘူးเนาะဟုတ်ပါပါအဲဒီတဲမှာဟလာအိမ်တော်ရှင်တွေများပါတယ်လင်းဝတရား၅ပါးလို့မေးလိုက်ရင်ဖြည့်တတ်တဲ့ပုဂ္ဂိုလ်နည်းလိမ့်မယ်နော်
အဲ့ဒါတွေကကိုစင်တို့ရဲ့ဘဝမှာတည်အောင်လှုပ်ထားမယ်တရားတွေပဲကိုကဗုဒ္ဓဘာသာလို့ပြောလိုက်ပြီဆိုရင်ဗုဒ္ဓဘာသာတွေရဲ့အခြေခံကျနေတဲ့တရားတွေကိုတည်အောင်လှုပ်ထားအဲ့တော့ဒီတရားတွေအတိုင်းအတာမြတ်စွာဘုရားဟောကြားထားတဲ့သင်္ကာလောဝါဒတုတ်ကလာတဲ့အခြေခံကျတဲ့တရားတိုင်းနာနေကြမယ်ဆိုရင်တဲ့ပစ္စုပ္ပန်မှာလည်းချမ်းသာမှုမရဘူးလားရလိမ့်မယ်အဲ့တော့မြတ်စွာဘုရားကသွက်ခါတော့တရားဓမ္မတွေကိုကောင်းစွာဟောကြားထားတာလေအဲ့တော့မြတ်စွာဘုရားကဒီပါရမီတွေဖြစ်ပြီးတော့မှတပ်ပင်ညုတဉာဏ်တော်ကြီးနဲ့ဟောကြားထားတဲ့တရားတွေဖြစ်တဲ့အတွက်ကြောင့်မလို့မြတ်စွာဘုရားဟောကြားထားတဲ့တရားတွေဒီလွဲချော်စရာရှိရဲ့လားရှိပါဘူးဗျာအဲဟုတ်တယ်မှန်တယ်တရားတွေကြီးတယ်ပဲเนาะအဲ့တော့ဟုတ်တယ်မှန်တယ်အကျိုးရှိတဲ့တရားတွေဖြစ်နေတဲ့အတွက်ကြောင့်မလို့ဒုရကံဓမ္မတွေဟာပြစ္ဆုတ်ပံမှာချမ်းချမ်းသာသာနဲ့ကိုယ့်ဘဝကိုဘုရားအလိုတော်ကြနေထိုင်ဖို့ဆိုရင်သင်္ကာလောဝါဒတုတ်တန်ကလာတဲ့အခြေအနေတွေကိုကိုယ့်ရဲ့မိသားစုမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာပြည့်စုံအောင်ကြိုးစားထားရမယ်။အဲ့ဒီတုတ်တန်မှာမြတ်စွာဘုရားကဘာတွေဟောကြားထားသလဲ။ပြင်းရည်ချင်း6ပါးဆိုတာလေ။အဲ့ဒီသင်္ကာလောဝါဒတုတ်တန်မှာပဲဟောကြားထားတာနော်။အဲအဲ့ဒါကိုမြတ်စွာဘုရားကစီးပွားရေးယိုယွင်းခြင်းပေါ့နော်။ကိုယ့်ရဲ့တန်တန်မှာစီးပွားဥစ္စာတွေပျက်စီးခြင်းရဲ့ယိုပေါင်းကြီး6ခုဆိုပြီးတော့မှပြင်းရည်ချင်းတရား6ပါးကိုလည်းဟောကြားထားခဲ့တယ်။အဲ့တော့ပွဲလန်းတပန်နေကြည့်တဲ့အခါမှာလည်းရလာတဲ့ဆိုးကျိုးတရားတွေကိုလည်းဟောကြားထားခဲ့တယ်။အယက်သေးစားလှတောက်စားတဲ့အခါမှာလည်းမိမလိုက်စားတာတို့စသည်အပြင်လူနေမှုဘဝမှာအခြေခံကြတဲ့တုတ်တန်ကိုပြောပါဆိုရင်တော့သင်္ကာလောဝါဒတုတ်တန်ပဲနော်။အဲ့တော့ဒုရကဓမ္မတွေဟာလူပတ်ဝန်းကျင်မှာနေကြပြီဆိုရင်အဲ့ဒီလူဟာမျိုးတွေကိုနှုံရွတ်ဆောင်ထားပြီးတော့မှခေါင်းထဲမှာထည့်ထားရမှာနော်။အဲဒါကြောင့်ကိုအိမ်မှာဆိုလို့ရှိရင်ဟလာဗနိုင်းလေးတွေချိတ်ပြီးတော့မှသင်္ကာလောဝါဒတုတ်တံမှာလာရှိတဲ့အဆုံးမတွေကိုဟလာကတ်ထားဖို့ကောင်းတာပေါ့နော်အဲကတ်ထားပြီးတော့မှနေစဉ်နေစဉ်ဖတ်နေစဉ်နေစဉ်ဖတ်လာပြီးဆိုရင်ဉာဏ်ထဲကိုအလိုလိုဒီတရားဓမ္မတွေမြတ်စွာဘုရားရဲ့အဆုံးမတွေဟာရောက်မလာဘူးလားဟောရောက်လာပြီဆိုကိုစိတ်ထဲမှာမြတ်စွာဘုရားအဆုံးမရောက်လာတဲ့အတွက်ကြောင့်မလို့လုံးတင်တာနဲ့မလုံးတင်တာကိုဉာဏ်ကခွဲခြားပြီးသိလာတယ်နော်အော်ရှောင်ရံနဲ့ဆောင်ရံကိုခွဲခြားပြီးတော့သိမလားဘူးလားသိပါပါခင်ဗျာအေးဒါကြောင့်မို့လို့လူပတ်ဝန်းကျင်မှာနေကြပြီဘဝကိုကောင်းစွာဖြတ်တန်းဖို့လာဖြတ်တန်းတော့မယ်ဆိုရင်သင်္ကာလောဝါဒတုတ်တန်ကလာတဲ့အခြေခံတရားတွေကိုပြည့်စုံအောင်ကြိုးစားပါအဲ့တော့နောက်ထပ်တုတ်တန်တစ်ခုကလည်းဒုရဂဓမ္မတွေလိုက်နာကျင့်သုံးရမယ်တုတ်တန်တစ်ခုပဲဒီတုတ်တန်ကတော့အာလိုယင်းနေကြတယ်မင်္ဂလာတုတ်တဲ့ဘာတုတ်တန်လဲအဲ့တော့စနေနေ့တိုင်းတိုင်းနတ်မြမာတွေအဖြေရှာခဲ့တဲ့မင်္ဂလာတရားတော်ပဲเนาะအဲ့တော့ဒီမင်္ဂလာတရားတော်ကိုစနေနေ့တိုင်းတိုင်းသူပြောငါပြောနဲ့ပြောကြခဲ့ပေမဲ့ဖះပွင့်လာတဲ့အခါမှာဖះကမေးလျှောက်တော့မှလောကထဲမှာရှိနေတဲ့38ပြာမင်္ဂလာတရားတော်တွေကိုမြတ်စွာဘုရားကတည်တည်ချာချာရှင်းပြခဲ့တယ်မလားအဲ့တော့မင်္ဂလာဆိုတာကိုယ်တန်ထဲမှာကောင်းခြင်းတွေစက်တရေတွေတမ္ပတ္တိတရားတွေပြည့်စုံသွားတာကိုဘာလို့ခေါ်တာလဲမင်္ဂလာလို့ခေါ်တယ်အဲ့တော့ကောင်းခြင်းတရားတွေပြည့်စုံသွားတယ်တမ္ပတ္တိတရားတွေပြည့်စုံသွားတယ်အခြေအနေကောင်းတွေပြည့်စုံသွားတယ်အဲ့ဒီလိုအခြေအနေကောင်းတွေပြည့်စုံခြင်းတည်ပဲလေနဲ့ကိုယ့်ရဲ့တဏ္ဍာမှာမင်္ဂလာတရားဖြစ်လိုက်တာနဲ့အမင်္ဂလာလို့ခေါ်တဲ့အကုသိုလ်တရားတွေကိုဖယ်ရှားပစ်လိုက်တာပဲမလားဒီဒါကြောင့်ဦးစင်းဟောခဲ့တယ်လေမင်္ဂလာဆိုတာကမင်္ဂလံပပံလူနာတိစိန်နေတိမင်္ဂလာပါပလူခေါ်တဲ့ယုံညံ့တဲ့တရားတွေလားအာဟုသူတရားတွေဒီတရားတွေကိုဖယ်ရှားပြစ်တယ်လို့မင်္ဂလာလို့ခေါ်တယ်အဲ့တော့လောကထဲမှာနေကြတဲ့ဒုဋ္ဌကဓမ္မတွေဟာ38ပြာမင်္ဂလာဆိုတာဘာလဲသိအောင်ကြိုးစားရမယ်နော်အဲ့တော့38ပြာမင်္ဂလာကိုမှမသိဘူးဆိုရင်နဂရောကပြောတဲ့မင်္ဂလာတွေနားယောင်တတ်တယ်နော်အော်ဂိုင်းနေလိုင်းနေကပြောတဲ့မင်္ဂလာတွေကောတုဟလမင်္ဂလာနောက်ကိုပါသွားတတ်တယ်မလားအဲ့တော့ကောတုဟလမင်္ဂလာနောက်ကိုပါသွားရင်ကိုသည်ဗုဒ္ဓဘာသာအဖြစ်ကရှင်းကြသွားပြီဗုဒ္ဓဘာသာဆိုတာကံကံရဲ့အကျိုးကိုယုံကြည်ရတယ်မလားအဲ့တော့မြတ်စွာဘုရားဟောကြားထားခဲ့တဲ့38ပြာမင်္ဂလာဆိုတာအားလုံးဟာကံကံရဲ့အကျိုးတရားပေါ်မှာဟောကြားထားတဲ့တရားတွေပဲလေအေးဒါကြောင့်ဒီ38ပြာမင်္ဂလာတရားတော်ကိုလည်းကိုယ့်ရဲ့တဏ္ဍာမှာသိအောင်မကြိုးစားရဘူးလားနောက်အကြောင်းညွညွရင်ဦးစင်းတို့အကျေဝေပံပြီးတော့ဟောကြားပေးမယ်နော်အဲ့တော့38ပြန်မင်္ဂလာဆိုတာဘာတွေလဲဟလာအတေဝနာစဘာလဲနဲ့လူမိုက်ကိုမပေါင်းသိရဘူးလေပန္တိတာနင်းစတေဝနာ
လူလေးမှပညာရှိကိုပေါင်းသင်ရမယ်ပူဇာစာပူဇာနေရနဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ခြင်းသည်လေမင်္ဂလာတပါးပဲတဲ့အဲ့တော့မင်္ဂလာအများကြီးရှိတဲ့ထဲကဟာလာပထမဆုံးဂါရမာလာရှိတဲ့အဲ့ဒီမင်္ဂလာအတိုင်းလေးကျင့်သုံးရင်ကိုပဲကိုယ်နေရာကိုယ်ဒေသကိုယ်ပတ်ဝန်းကျင်မှာငြိမ်းချမ်းမှုမရနိုင်ဘူးလားမရနိုင်ပါဘူး။ဟောကိုယ်နေရာကိုယ်ဒေသကိုယ်ပတ်ဝန်းကျင်မှာလူမိုက်ဆိုတာလည်းရှိတတ်တယ်နော်။မှန်ပါပါဘူး။လူလိမ္မာပညာရှိဆိုတာလည်းရှိတတ်တယ်။ဒါကြောင့်လောကထဲမှာရှိကြတဲ့လူတွေကိုချုံလိုက်မယ်ဆိုရင်လူတွေဒီနှစ်မျိုးပဲရှိတယ်။လူမိုက်နဲ့လူလိမ္မာ။အဲ့တော့လူမိုက်နဲ့လူလိမ္မာကိုဒုရကတော်မတွေကခွဲခြားပြီးတော့သိရမယ်။လူမိုက်ဆိုတာဟာဘယ်လိုပုံကူမျိုးလဲ။လူလိမ္မာဆိုတာဘလို့ပုံကူမျိုးလဲအဲ့တော့လူမိုက်ဆိုတာကတော့ဦးစင်းပြောခဲ့ပြီးပြီလူမိုက်ဆိုတာကဟလာမကောင်းတဲ့ဖြင့်ကြံခြင်းဟလာမကောင်းတဲ့ဖြင့်ပြောဆိုခြင်းဟလာမကောင်းတဲ့ဖြင့်လှုပ်ခြင်းအဲ့တော့ကာယကံဝစီကံနဲ့ကံသုံးပါးနဲ့ပတ်သက်ပြီးတော့မှမကောင်းတာတွေကြံစီပြီးတော့မကောင်းတာတွေပြောဆိုပြီးတော့မကောင်းတာတွေလုပ်နေရင်အဲ့ဒီပုံကူဟာဘာတဲ့လဲလူမိုက်အဲ့တော့နောက်တနည်းပြောမယ်ဆိုရင်ဘာအသိဉာဏ်ပညာမှမရှိတဲ့ပုံကူဟာလဲလူမိုက်ရှောင်ရမယ်နော်အဲ့တော့ရှောင်ပြီးတော့မှဒုရက္ခာရမတွေဟာလူလိမ္မာပညာရှိနဲ့ပေါင်းသင်ရမယ်အဲ့တော့လူလိမ္မာပညာရှိတဲ့ပုဂ္ဂိုလ်တွေဒီဟလာအများအကျိုးကိုမဆောင်နိုင်ဘူးလားဆောင်နိုင်ပါတယ်အေးပညာရှိတဲ့ပုဂ္ဂိုလ်နဲ့နေရတာအလွန်အင်မတန်မှချမ်းသာတယ်ဦးဇင်းတို့လက်တွေ့သာရကလေးထုတ်ပြမယ်ဆိုလို့ရှိရင်စာပေကျမ်းဂန်မှာလာတဲ့မဟောတတဇတ်တော်ဆိုတာအလုံးကြားဘူးကြတယ်နော်အဲ့တော့မောတတကသိပြီးတော့ပညာရှိတယ်အဲ့တော့မောတန္တပညာရှိတဲ့ခါကျတော့ဝိရိဟရေမင်းကြီးကစုလနီဗြဟ္မဏမင်းကြီးရဲ့ဟလာတမီးအငယ်လေးကိုလိုချင်တာကိုအဲ့တော့လိုချင်တဲ့ခါကျတော့စုလနီဗြဟ္မဏမင်းကြီးကဝိရိဟရေမင်းကြီးကိုသူ့ရဲ့ဟလာတမီးငယ်လေးကိုပေးစားခြင်းနဲ့ဆိုတာရိုးရိုးပေးစားခြင်းတာမဟုတ်ဘူးသူတို့ကိုဖမ်းပြီးတော့မှမြားခေါ်တာမလားအဲ့တော့မြားခေါ်တဲ့ခါကျတော့ကေဝတ်ပုံနာနဲ့အဲစုလနီဟလာဗြဟ္မဏမင်းတဲ့ကဘုံခွန်နှစ်အထက်ကိုတက်ပြီးတော့မှတိုင်ပင်ကြတယ်နော်အဲ့တော့တိုင်ပင်တဲ့ချိန်မှာသူတို့တိုင်ပင်တာကိုဟာဘယ်သူသိတယ်လဲဆိုရင်တာလီကာမာလေးသိတယ်လေအဲ့တော့တာလီကာမာလေးသိတော့ဘုရားအလောင်းကသူတို့ကျင်စီတာအေးဟာငါရဲ့ရှင်ဘရင်ကိုသူတို့နိုင်ငံကိုပင့်ဖိတ်ပြီးတော့သူတို့ရဲ့ဟာသမီးတော်နဲ့ပေးစားတာဒီရိုးရိုးပေးစားခြင်းလားဟာကောက်ကျစ်တဲ့ညံနဲ့ပေးစားခြင်းလားသိအောင်ဆိုပြီးတော့မှကြီးသားလေးကိုဆေးလွတ်လိုက်တယ်မလားအဲကျေးသားလေးကိုဆေလွတ်ပြီးတော့မှသူတို့ရဲ့အကျဉ်းအဉဏ်တွေကိုရအောင်သိအောင်ဖော်ထုတ်လိုက်တယ်နော်အေးပညာရှိတဲ့ပုဂ္ဂိုလ်ဆိုတာဒီတိုင်းပဲပညာရှိတဲ့ပုဂ္ဂိုလ်ကဘလောက်ပဲလျှို့ဝှက်ထားတဲ့ကိစ္စပဲဖြစ်ပါစေတဲ့အများအကျိုးအတွက်ရွတ်ဆောင်နိုင်တယ်နော်အများအကျိုးအတွက်ကောင်းရာကိုလည်းရွတ်ဆောင်ပေးနိုင်တယ်ဒီဇာလမ်းမှာကြည့်လိုက်မယ်ဆိုရင်မဟောတတဟာပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မလို့စုလနီဟလာဗြဟ္မဏနိုင်ငံကိုသွားတယ်အဲ့တော့သူတို့ရဲ့နိုင်ငံကိုသွားပြီးတော့မှသူ့ရဲ့မင်းကိုလည်းမိဖုရားကိုလည်းရစေတယ်နော်အဲပြီးတော့မှဥစဉ်တို့မြေအောက်ဟလာဥမင်လှန်ကောင်းကြီးတွေမတူဘူးလားအဲတကယ်ကိုဟလာအံ့ဩစရာကောင်းတယ်နော်အဲတကယ်ကိုအံ့ဩစရာကောင်းတဲ့သုံးယူဇနာလောက်ရှိတဲ့မြေအောက်ဥမင်လှန်ကောင်းတွေတူပြီးတော့မှရန်သူ့ရဲ့လက်တွင်းကနေပြီးတော့မှပညာရှိတဲ့ပုဂ္ဂိုလ်ကဟလာထုတ်ဆောင်သွားတာเนาะမှန်ပါပါအေးဒါကြောင့်မလို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဲ့ဒီလိုပညာရှိတဲ့ပုဂ္ဂိုလ်တွေကိုချီးမြှောက်ရမယ်တဲ့မြတ်စွာဘုရားကကိုယ့်ရဲ့ဒေသမှာအဲ့ဒီလိုပညာရှိတဲ့ပုဂ္ဂိုလ်တွေကိုဖိတ်ခေါ်ရမယ်တဲ့เนาะအဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်တွေလာခဲ့မယ်ဟောပညာရှိတဲ့ပုဂ္ဂိုလ်တွေကိုယ့်ပတ်ဝန်းကျင်ကိုယ့်ဒေသမှာပေါများလာပြီဆိုလို့ရှိရင်နဲ့ရက်ရွာသည်ဖွံ့ဖြိုးတိုးတက်လာမှာပဲเนาะအော်လူမိုက်တွေများနေရင်တော့အခုရရှိပြီးသားဖြစ်တဲ့စီးစိမ်ဥစ္စာတွေတောင်မှအဲတဖြည်းဖြည်းနဲ့ဥစဉ်တို့ပျက်စီးသွားမှာပဲเนาะမှန်ပါပါဘုရားအေးဒါကြောင့်ကိုကိုတိုင်ကကိုယ့်ရဲ့ပဝင်းကျင်ပေါ်မှာဖြစ်စီးပြစ်တဲ့ပုဂ္ဂိုလ်မဖြစ်အောင်ကြိုးစားရမယ်ကိုယ့်ရဲ့ပဝင်းကျင်ကိုကုညီထောက်ပံ့နိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားရမယ်เนาะမှန်ပါပါဘုရားအေးအဲ့ဒီလိုမျိုးကြိုးစားရင်းနဲ့ဥစဉ်တို့ကပူဇော်တင့်ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေကိုလည်းဘာလုပ်ရမလဲပူဇော်ပေးရမယ်အဲ့တော့ကိုယ့်ရဲ့ကုဒေတာမှာကိုယ့်တဲ့သိခါဝါကြီးတဲ့လူကြီးတွေမရှိဘူးလားရှိပါတယ်ဗျာအဲ့တော့ကိုယ့်ရဲ့သိခါဝါကြီးတဲ့လူကြီးတွေရှိကြတယ်အဲ့တော့လူကြီးဆိုတာကိုယ့်အတွက်အများကြီးပဲလူလောကတွေကိုဆော့ရောက်လာတာလေအဲ့တော့ဆော့ရောက်လာတဲ့အတွက်ကြောင့်မလို့လောကတရားနဲ့ပတ်သက်လာရင်အတွေ့အကြုံတွေသူတို့မှမရှိဘူးလားရှိပါတယ်ဗျာအဲ့တော့အတွေ့အကြုံတွေရှိတဲ့အတွက်ကြောင့်မလို့တဲ့
လူကြီးနဲ့လူငယ်ဆိုတာနှီးနှောတိုင်ပင်ရတယ်တဲ့မြတ်စွာဘုရားကအဲ့တော့လူကြီးတွေကလည်းလားအတွေ့အကြုံတွေရှိတယ်ဟောလူငယ်တွေကြတော့လားအတွေ့အကြုံအားနည်းတယ်ဒါပေမဲ့လူငယ်တွေရဲ့စိတ်တဏ္ဍာမှာကြတော့အမြဲတမ်းလားခက်မိပြီးတော့ဆန်းသစ်တယ်မလားအဲ့တော့ဆန်းသစ်တဲ့အတွက်ကြောင့်မလို့လူကြီးနဲ့လူငယ်ဆိုတာအဲ့ဒီလိုမျိုးနှီးနှောတိုင်ပင်ဆွေးနွေးပြီးတော့မှကိုယ့်ဘဝကိုတဲ့ကိုယ့်ဘဝင်းကျင်ကိုရွတ်ဆောင်ပေးရမယ်အဲ့တော့ဒီလိုမျိုးကိုယ်တန်တဲ့မှာရှိနေတဲ့ဟလာအယူအဆတွေအတွေ့အခေါ်တွေအဆုံးအမတွေဟောဒါတွေကိုတည်တည်ချာချာနှီးနှောတံပင်ဆွေးနွေးလုပ်ကင်မယ်ဆိုရင်လေတဲ့ကိုယ်ပတ်ဝန်းကျင်ကိုယ်ဒေသတည်တိုးတက်လာမှာပဲပေါ့နော်အဲ့တော့ရေးကြီးတာကတော့မြတ်စွာဘုရားရဲ့အဆုံးအမကကိုကျင်တရားပေါ်မှာအခြေခံတယ်နော်အဲ့တော့ကိုကျင်တရားမရှိဘီလားဆိုမှပြင်ပတ်ဝန်းကျင်တည်တိုးတက်ဖို့ရလဲအကြောင်းမမြင်ဘူးနော်အဲစီလုံးဖို့ရလဲအကြောင်းမမြင်ဘူးနော်အဲ့ကိုရတဲ့တဏ္ဍမှာကိုကျင်တရားကိုအခြေခံပြီးတော့မှဆက်လက်ပြီးတော့ဦးဇင်းတို့ဗားရေးစ조사ရမလဲခန္ဒီဒါရှိဖို့လိုအပ်တယ်နော်အဲခန္ဒီဆိုတာဟာဘာလို့ခိုင်းတာလဲသီခံရမယ်အဲ့တော့သီခံဖို့ဆိုတာလွယ်တော့မလွယ်ဘူးပေါ့ဒါပေမဲ့မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာကြတဲ့ဗုဒ္ဓဘာသာတွေဟာစ조사ပြီးတော့ကျင့်ရမယ်နော်အဲ့တော့ကောင်းမြတ်တဲ့တရားဖြစ်တဲ့ခန္ဒီပရမန်တဘောတိဋ္ဌိကာလို့မြတ်စွာဘုရားဟောကြားထားတာဖြစ်တဲ့အတွက်ကြောင့်မလို့ဟာအကျင့်တကအကျင့်တဲမှာအမျက်ဆုံးအကျင့်သည်သီခံတဲ့အကျင့်ပဲ။ဟာသီခံတယ်ဆိုတာကိုယ်တန်တယ်မှာကုသိုလ်တရားတွေစွန့်အင်တွေတိုးတက်လာတာနော်။အဲ့တော့သီခံတယ်ဆိုတာကိုယ့်ရဲ့စိတ်ကလေးကိုတဲ့လောဘအာယုန်ဘက်ကိုလည်းရောက်မသွားအောင်လားထိန်းထားပေးရတယ်။ဒေါသအာယုန်ဘက်ကိုလည်းရောက်မသွားအောင်ထိန်းထားပေးရတယ်။ပင်ကိုယ်စိတ်နေစိတ်ထားအတိုင်းလေးထားနိုင်တာကိုဘာလို့ခေါ်တယ်လဲ။ခန္ဒီလို့ခေါ်တယ်။သီခံပေးရတယ်နော်။အဲ့တော့လောကဓာတ်တရားဆိုတာကတော့ဟုတ်လားအလုံးအင်မတန်မှကြမ်းတမ်းတယ်မလားကြမ်းတမ်းပါတယ်လောကဓမ္မဆိုတာကလောကဓံတရားဆိုတာအလုံးအင်မတန်မှကြမ်းတယ်ဒါမြတ်စွာဘုရားကိုယ်တော်တိုင်ဟောထားတာလောကဓံတရားဆိုတာပန်းနဲ့ပေါက်နေတာမဟုတ်ဘူးတဲ့အလုံးအင်မတန်မှခါသီးလာပါတယ်တဲ့ခါသီးလာတယ်နော်အေးလူထဲမှာနေကြတဲ့ပုံကိုယ်တွေဆိုတာအဲ့ဒီလိုခါသီးလာတဲ့အတွေ့အကြုံတွေအများတန်းတွေ့နေရမှာပဲလေအဲ့တော့မြတ်စွာဘုရားကဘယ်လိုဆုံးမတယ်လဲအဲ့ဒီလိုခါသီးလာတဲ့အတွေ့အကြုံတွေတွေ့တိုင်းသာကိုယ်တန်တမှာလောဘဒေါသမောဟတရားတွေဖြစ်ရမယ်ဆိုရင်ねဒီပုဂ္ဂိုလ်ရဲ့တန်တမှာအမြဲတမ်းကုသိုလ်တရားဆိုတာဖြစ်ခွင့်မရှိတော့ဘူးเนาะအဲကုသိုလ်တရားဖြစ်ခွင့်မရှိပါဘဲနဲ့အကုသိုလ်တရားတွေဖြစ်နေပြီးတော့မှအမြဲတမ်းအကုသိုလ်ရဲ့ဒဏ်ချက်ကိုပြီးပြီးတော့မှဒုက္ခခံသင်ကင်းရန်ဖြစ်တဲ့နိဗ္ဗာန်ကိုဘယ်တော့မှရောက်နိုင်မှာမဟုတ်ဘူးတဲ့အေးဒါကြောင့်မလို့တိဏ္ဍမကလာကိုကျင်တရားတွေထိန်းထားရမယ်အဲ့တော့ကိုကျင်တရားထိမ့်ထားတာနဲ့အညီတဲ့ကိုရဲ့တဏ္ဍမှာစိတ်ကောင်းစေရနာကောင်းလဲထားတဲ့အောင်ကြိုးစားရမယ်။ဟာဘာထားရမလဲစိတ်ကောင်းစေရနာကောင်းထားတဲ့အောင်ကြိုးစားရမယ်။အဲ့တော့လူဆိုတာစိတ်ကောင်းရှိလိုက်ပြီဆိုရင်တော်ယုံတန်ယုံကိုရဲ့စိတ်ဒီကောင်းတဲ့ဘက်ကိုပဲဘာလို့သွားတယ်လဲဥတည်သွားတယ်။ဟာမကောင်းတဲ့စိတ်တွေဖြစ်လိုက်ပြီးတော့စိတ်ဆိုးစိတ်ယုတ်တွေကိုတဏ္ဍမှာဖြစ်လာပြီဆိုရင်မကောင်းတဲ့ဘက်ကိုပဲဘာလို့သွားတယ်လဲဥတည်သွားတယ်ဒါကြောင့်မြတ်စွာဘုရားကလောကကြီးထဲမှာနေထိုင်ပြီးတော့ပြစ္ဆုတ်ပံဘဝမှာချမ်းသာစွာချမ်းသာစွာနေထိုင်ခြင်းတဲ့ပုဂ္ဂိုလ်တွေဟာတင့်နေမဲ့တဲ့စိတ်ကောင်းစေနာကောင်းရှိရမယ်။ဟောနှစ်နံပါတ်ကကိုကျင်တရားတွေနဲ့ပြည့်စုံရမယ်။ဟောကိုကျင်တရားဆိုတာဆက်စွာဥစဉ်ပြောခဲ့တဲ့သင်္ဃာလောဝါဒတုတ်တန်ကလာတဲ့လူကျင်ဝတ်တွေနော်။အဲ့ဒီလူကျင်ဝတ်တွေကိုထိမ့်သိမ်းထားရမယ်။မင်္ဂလာတုတ်ကလာတဲ့38ပြာသောမင်္ဂလာတရားတွေနဲ့ကြင်ကြံပွားများအားထုတ်ရမယ်အဲ့တော့ဒီတိုင်းမနေရင်ဘာဖြစ်မလဲပတ်ဝန်းကျင်ကိုကြည့်ကြည့်လိုက်ပေါ့နော်အဲ့တော့ဒီတိုင်းမနေတဲ့ပုဂ္ဂိုလ်တွေဟာဆင်းရဲဒုက္ခမရောက်ပါဘူးလားရောက်ပါပါဘုရားအေးမြတ်စွာဘုရားကကိုကျင့်အဘိဓမ္မာမှာဟောကြားထားပြီးသားပဲအကုသိုလ်တရားရဲ့ဒဏ်ချက်ဆိုတာရှိတယ်နော်အဲ့တော့ကိုယ့်ရဲ့တဏ္ဍမှာအကုသိုလ်တရားဖြစ်လာပြီဆိုရင် side effect ခေါ်တာပေါ့အကုသိုလ်တရားရဲ့ဆိုးကျိုးကဘာလဲအကုသိုလ်တွေလုပ်နေတဲ့ပုဂ္ဂိုလ်ဟာတင့်နာမဲ့ကိုယ့်ကိုယ်ကိုဘယ်တော့မှယုံကြည်မှုမရှိဘူးတဲ့ကိုယ့်ကိုယ်ကိုအမြဲတမ်းဆွတ်ဆွဲနေတယ်ဟုတ်တာပေါ့ကိုကျင်းသီလမလုံခြုံတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုဘာလုပ်နေတယ်လဲဆွတ်ဆွဲနေတယ်ဆွတ်ဆွဲတယ်ဆိုတာကိုယ့်ကိုယ်ကိုဟလာအားရခြင်းမရှိဘူးပေါ့နော်ဩဒီလုပ်တွေကမြတ်စွာဘုရားကမလုပ်ခိုင်းဘူးတန်ခါတော်အရှင်သူမြတ်တွေကလည်းရှောင်ခိုင်းနေဒါပေမဲ့ငါတန်တယ်မှဒီလုပ်တွေဖြစ်နေတဲ့လုံနေတဲ့လုံနေတဲ့ဟုတ်လုံနေတယ်လုံနေတယ်ဆိုပြီးတော့ကိုကိုကလာအပြစ်တင်ပြီးတော့မှမကောင်းတဲ့တရားတွေအကုသိုလ်တရားတွေဖြစ်မလာဘူးလားဖြစ်ပါဘူးအဲအဲ့ဒါကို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 ဆွတ်ဆွဲတဲ့ဘေးတင်လိုက်မယ်တဲ့နော်အဲ့တော့သင်္ကလောဝါရလာတဲ့အခါလာတဲ့အခါဒီအကျင့်နေ
မင်္ဂလာတုကလာတဲ့ဒီအကျင့်လေးကိုမကျင့်ဘူးဆိုရင်တဲ့ဧကံမုတ်ချမြေကြီးလက်ခတ်မလွဲဘူးเนาะအဲမြေကြီးလက်ခတ်မလွဲဘူးအဲ့ဒီပုံကောဒီအကုသိုလ်တရားတွေဖြစ်နေပြီဒီအကျင့်လေးကိုမှမကျင့်ဘူးဆိုရင်ဗုဒ္ဓဘာသာလည်းမဟုတ်တော့ဘူးသူ့ဘာသူနေခြင်းသလိုနေနေပြီเนาะအဲ့တော့မြတ်စွာဘုရားအဆုံးအမကိုကြောခိုင်းနေပြီဦးဇင်းတို့ကဒီလိုပြောလို့ရတယ်เนาะအဲ့တော့ဒုဒ္ဒကဓမ္မတွေညံရှိတာပါပဲအဲ့တော့မိမိပတ်ဝန်းကျင်မှာနေခြင်းသလိုနေကြတဲ့ပုံကိုယ်တွေမြတ်စွာဘုရားအဆုံးအမကိုလွတ်ပြီးတော့နေကြတဲ့ပုံကိုယ်တွေချမ်းသာတယ်ဆိုတာမြင်ဘူးရဲ့လားမြင်ဘူးပါဘူးမကောင်းတဲ့အာကုတ္တဂန်တွေကံငါးပါးမလုံတဲ့ပုံကိုယ်တွေသူ့ဟာသူပဲသူ့ဆက်သူပဲဟလားအကျိုးပေးသွားတာပဲမလားအေးဒါကြောင့်မြတ်စွာဘုရားကဒါတွေကိုအသေးချလုပ်ပါတဲ့ဒါတွေကိုမှအသေးချဟလားစောက်တည်ထားခြင်းဟလားကျင့်သုံးထားခြင်းမရှိပါဘူးဆိုရင်အာကုတ္တတရားတွေဖြစ်လာမယ်အာကုသူတရားရဲ့အကျိုးပေးတွေကတင့်နမဲ့ကိုကိုကိုဆွဆွဲမဲ့တဲ့အဲ့တော့ကိုကိုကိုဆွဆွဲပြီးရင်နှစ်နမဲ့သူတစ်ပါးကလည်းမလုပ်မလဲဆွဆွဲပြောဆိုကြလိမ့်မယ်ပြောကြလိမ့်မယ်နော်အဲအခြေခံကိုချင်းသီလတွေကျင့်ဖို့တင်နဲ့မပြည့်စုံတဲ့ပုဂ္ဂိုလ်ကိုပြောမှာပဲဒီပုဂ္ဂိုလ်ကိုချင်းတရားမကောင်းဘူးသူများပစ္စည်းတွေယူပြီးတော့ပေးပြန်ပေးဖို့ထုံးစံမရှိဘူးလိန်ပြောတတ်တယ်စသည်အဖြစ်လောကထဲမှာကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်တွေလူတွေကကဲရဲ့အပြစ်တင်တတ်တယ်မလားမှန်ပါပါဩနောက်တစ်ခုအဲ့ဒီအာကုသူကံရဲ့နောက်ထပ်ဆိုးကျိုးကဘာလဲဒန္ဒဘေးတဲ့ဒန္ဒဘေးဆိုတာယခုဘဝမှာအာကုသူတရားတွေလုံမယ်ဆိုကြပါစို့ခိုးဆိုးလာလူနိုင်မယ်ပေါ့အဲ့တော့ခိုးဆိုးလူနိုင်မယ်ဆိုရင်ပတ်ဝန်းကျင်ကရှိတဲ့လူတွေရဲ့ဆဲဆိုရိုက်နဲ့ပုတ်ခတ်ခြင်းကိုမခံရနိုင်ဘူးလားမှန်ပါပါအဲပတ်ဝန်းကျင်မှာရှိတဲ့လူတွေကလူတွေရဲ့ဆဲဆိုရိုက်နဲ့ပုံနဲ့ချင်းကိုခံရတဲ့အပြင်နဲ့နိုင်ငံကိုအုပ်ချုပ်နေတဲ့အစိုးရမင်းတွေကဒဏ်ပေးတာကိုလည်းမခံရနိုင်ဘူးလားခံရပါဘူးအေးယနေ့ဦးဇင်းတို့ပြစ်မှုကျူးလွန်နေတဲ့ပုဂ္ဂိုလ်တွေမိုးရစေဝါတုံးဆွဲတာပဲဖြစ်ဖြစ်ဟလားမရိမှုကျူးလွန်တာပဲဖြစ်ဖြစ်အဲအာကုသူတရားတွေကံငါးပါးနဲ့ပတ်သက်ပြီးတော့မှကျူးလွန်တဲ့ဟလားဒီအမှုတွေနဲ့ပတ်သက်ပြီးတော့မှနိုင်ငံတော်ကနေဥပဒေတွေပြဋ္ဌာန်းပြီးတော့မှဘာလုပ်ပေးနေသလဲဟလားဒဏ်နေပေးနေတယ်ဒီတန်တရားတွေကိုလည်းတဲ့ဒီလိုအခြေခံမရှိတဲ့ပုံကိုယ်တွေအာဟုတုတရားတွေရဲ့စိုးကျိုးအဖြစ်ယခုပြစ်ဆုံးပံမှာကိုရင်ဆိုင်ရနိုင်တယ်နော်အေးဒါတွေဟာအခြေခံကြတဲ့လိုက်နာသင့်ရှောင်ကျင်သင့်တဲ့တရားတွေပဲဟောနောက်တစ်ခုအာဟုတုရဲ့စိုးကျိုးဒီဘာလဲအဲ့တော့စောစောကပြောခဲ့တဲ့3ခုသောအကြောင်းတရားတွေလွတ်ကင်းနေပဲထားပါအောင်တော့တဲ့ကိုယ့်ရဲ့ကံဒီကံမရှိနေလို့ပေါ့နော်အဲကံကြောင်းတရားလေးတွေကထောက်ပံ့နေပြီးတော့မှလူကင်းနဲ့ပဲထားပါအောင်တော့တဲ့နောက်ပိတ်ဆုံး၄နှစ်မဲ့ဖြစ်တဲ့ဒုက္ကတိဘေးဆိုတဲ့ဒီအပယ်လေးပုံကိုကြားရောက်တဲ့ဘေးကတော့လူကင်းစရာမရှိဘူးတဲ့ဟုတ်တာပေါ့ကိုယ့်ရဲ့တဏ္ဍာမှာအာကုသူဖြစ်နေမဲ့ဆိုရင်အာကုသူတရားရဲ့အကျိုးပေးသည်ဘယ်ပုံရောက်ရမလဲအပယ်လေးပုံပဲဘယ်ပုံရောက်ရမလဲအပယ်လေးပုံပဲအဲဒါကြောင့်လူပတ်ဝန်းကျင်မှာနေထိုင်ကြတဲ့ပုံကိုယ်တွေဟာအဲ့တော့ကိုစိတ်ကောင်းနှလုံးကောင်းထားရမယ်။ဟောကိုချင်းတရားတွေနဲ့ပြည့်စုံရမယ်။သုံးနံပါတ်ကခန့်တီတိခန့်ခြင်းကိုလက်တွေ့ဘဝမှာကျင့်သုံးရမယ်နော်။အဲခန့်တီတရားလေးရှိထားမယ်ဆိုလို့ရှိရင်အရာရာဘဝမှာတိခန့်လာနိုင်တယ်။ဟောတိခန့်တဲ့ပုဂ္ဂိုလ်ဒီသူ့ရဲ့တဏ္ဍာမှာကုသိုလ်တရားတွေပါရမီတရားတွေပြည့်သွားတယ်မလား။အေးဒါကြောင့်မြမာတွေပြောတယ်လေတိခန့်ရင်နိဗ္ဗာန်ထိအောင်ရောက်နိုင်ပါတယ်တဲ့။အဲ့တော့တိခန့်တယ်ဆိုတာတချို့ပုဂ္ဂိုလ်တွေကကိုကရှုံးသွားတယ်ထင်တာနော်မဟုတ်ဘူးကိုကဘာရလိုက်တာလဲအဲ့ဟာအမျက်ရလိုက်တာဘာတွေအမျက်ရလိုက်တာလဲကုသိုလ်တရားတွေအမျက်ရလိုက်တာအဲ့တော့မြတ်စွာဘုရားကရှင်းပြတယ်ဒေါသထွက်နေတဲ့ပုဂ္ဂိုလ်တယောက်နဲ့ခန္ဒီတိခန့်တဲ့ပုဂ္ဂိုလ်တယောက်အများကြီးကွာခြားတယ်အဲ့တော့ဒေါသထွက်နေတဲ့ပုဂ္ဂိုလ်တယောက်တည်းတဲ့သူ့ရဲ့တဏ္ဍာမှာဒေါသလို့ခေါ်တဲ့အကုသိုလ်တရားတွေဖြစ်နေတယ်အဲ့ဒါကိုမြတ်စွာဘုရားကဘယ်လိုဥပမာပေးသလဲတဲ့ဒေါသထွက်နေတဲ့လူတယောက်တည်းတဲ့မစင်ကိုကင်ပြီးတော့သူများကိုဟလာပေါက်လိုက်တယ်လို့ပဲတဲ့စဉ်းစားကြည့်နော်မစင်ကိုကင်ပြီးတော့သူများကိုပေါက်လိုက်တယ်လို့ပဲဆိုတော့သူများကပေးခြင်းမပေးမှလေဟလာကိုယ့်လက်ကတော့အရင်ဆုံးပေးသွားပြီအဲ့ဒါကိုနားလည်ဖို့လိုတယ်နော်အဲလောဘတရားတွေပဲဖြစ်ဖြစ်ဒေါသတရားတွေပဲဖြစ်ဖြစ်ကိုယ့်ရဲ့တဏ္ဍာမှာအာကုသူအညစ်အကြေးတည်းဟူသောမစင်တွေပေးမသွားဘူးလားပေးသွားပါတယ်ခင်ဗျာအေးဒါကဥစဉ်တို့လောကထဲမှာနေထိုင်ကြတဲ့ပုံကိုယ်တွေဒီလိုလားအခြေခံကြတဲ့တရားတွေကိုတိတိကျကျလေ့လာထားရမယ်နော်အဲ့တော့တိတိကျကျလေ့လာထားပြီးတော့မှနောက်ထပ်ဥစဉ်တို့လေ့လာသင့်မှတ်သားသင့်တဲ့အဲတုတ်တန်တရားတွေလည်းရှိသေးတယ်ပေါ့အဲ့ဒီလေ့လာသင့်
နားလေတဲ့နဲ့သုတ်တန်တရားတွေကဘာတွေလဲဆိုရင်မြတ်စွာဘုရားဟောကြားထားတဲ့ဂိဟိသုတ်တန်နဲ့ဟောမြတ်စွာဘုရားဟောကြားထားခဲ့တဲ့ဂိဟိသုတ်တန်တို့ဒီဂိဟိသုတ်တန်ဒီလေလူလောကရဲ့ကျင့်နေဆရာတွေမြတ်စွာဘုရားကဟောကြားထားတာเนาะမိမိတို့လူဘဝရောက်လာပြီဆိုရင်ねမြတ်စွာဘုရားကကိုယ့်ရဲ့ဘဝမှာကျင့်နေဆရာတွေကိုရအောင်ကြိုးစားထားပါတဲ့အဲ့တော့ကိုယ့်ဘဝမှာကျင့်နေဆရာမရှိဘူးဆိုရင်ကိုယ်ဒီဝမ်းမြောက်ဝမ်းသာဖြစ်မှာမဟုတ်ဘူးเนาะအဲ့တော့ဂိဟိသုတ်တန်ဆိုတာចောင်းတကံကြီးလာနဲ့ဒီလာឧបတ္တက900တို့မြတ်စွာဘုရားကိုလာရောက်ပြီးတော့ရှင်ကိုဝတ်ကြတဲ့ခါမှာမြတ်စွာဘုရားကသူတို့ကိုဟောကြားတာတော့မဟုတ်ဘူးရှင်သာရိပုတ္တရာမတေမြတ်ကြီးနဲ့မှအမေးဖြေလုပ်ပြီးတော့မှလူဘဝအကြောင်းလေးကိုရှင်းပြတာပေါ့เนาะအဲ့တော့လူဘဝအကြောင်းမှာကိုဟာလူတယောက်ဖြစ်လာပြီဆိုရင်နဲ့လူဘဝမှာကျင့်နေဆရာကောင်းတဲ့အရေးချင်းတွေရှိတယ်အဲ့ဒီလိုကျင့်တဲ့ဆရာကောင်းတဲ့အရေးချင်းတွေပိုင်ဆိုင်နိုင်အောင်ကြိုးစားထားပါအဲ့တော့မိမိတို့မှာကျင့်တဲ့ဆရာကောင်းတဲ့အရေးချင်းတွေမရှိသေးဘူးဆိုရင်နဲ့ကိုယ်ဘဝဒီအကုသိုလ်တရားတွေနဲ့ပဲတွန်တွဲနေမှာနော်အဲ့အဲ့ဒီတုံးတမှာမြတ်စွာဘုရားကကျင့်တဲ့ဆရာကောင်းတဲ့အရေးချင်းတွေကိုပြတယ်အဲ့တော့ကျင့်တဲ့ဆရာကောင်းတဲ့အရေးချင်းတွေကဘာတွေလဲဆိုရင်ဗုဒ္ဓေဟလားအဝိဆပတာတော့တဲ့လူဘဝမှာလူဖြစ်ကြတဲ့ပုဂ္ဂိုလ်တွေဟာတဲ့ဖျားယရနာပေါ်မှာယုံကြည်မှုရှိရမယ်ရှင်းတယ်နော်မှန်ပါဗျာအဲ့တော့လူဘဝမှာလူဖြစ်ကြတဲ့ပုဂ္ဂိုလ်တွေဟာတဲ့ဗုဒ္ဓေအဝိဆပတာတော့တဲ့ဖျားယရနာပေါ်မှာယုံကြည်မှုရှိရမယ်ဓမ္မေအဝိဆပတာတော့ကိုကျင့်ကြံပေါ်မြတ်အာထုံနေတဲ့တရားပေါ်မှာလည်းယုံကြည်မှုရှိရမယ်အဲ့တော့ကိုကျင့်ကြံပေါ်မြတ်အာထုံနေတဲ့တရားပေါ်မှာဝိသိကိစ္စရှိနေတဲ့ပုဂ္ဂိုလ်တွေအများကြီးပဲနော်အဲဦးဇင်းတို့သာသနာပေါင်းရောက်လာတော့အချို့ချို့သောယဟန်တွေပြောမှုတဲ့ဇကားတွေကြားမှုတွေအရှင်ဘုရားကိုဒီတရားတော်တွေမှန်ကန်တယ်လို့ဘယ်သူကပြောတယ်လဲမြတ်စွာဘုရားပွင့်ခဲ့တာလွန်ခဲ့သောနှစ်ပေါင်း2500 2600ကျော်ကြာခဲ့ပြီတဲ့ဒီတရားတွေကအစဉ်အဆက်လာလက်ဆင့်ခံပြီးတော့ဟလာတည်ဆောင်လာတာလေအဲ့တော့တန်ဃာတော်ရှင်သူမြတ်တွေအစဉ်အဆက်လက်ဆင့်ခံပြီးတော့တည်ဆောင်လာတာဆိုတော့မှားယွင်းမှုတွေအများကြီးဖြစ်နိုင်တယ်တဲ့ဒီတရားတော်တွေဟာယုံကြည်မှုရနိုင်ပါမလားတဲ့ကြည်နော်ဒါဥစဉ်တို့ဘယ်ပေါ်မှာသူဒီဟလာတန်တရားဖြစ်နေတာလဲဆိုရင်ဟလာတရားတော်ပေါ်မှာမြတ်စွာဘုရားဟောကြားထားခဲ့တဲ့တရားတော်ပေါ်မှာတန်တရားဖြစ်နေတဲ့ဆိုလို့ရှိရင်အဲ့တော့မြတ်စွာဘုရားရဲ့တရားတော်တွေကိုယုံကြည်ကြည်နဲ့ကြင့်ကြံပွားများတဲ့ယုံကြည်မှုဟလာသရာတရားသူ့ရဲ့အတန်းမှာဖြစ်ခွင့်ရှိပါမလားရှိပါဘူးမဖြစ်နိုင်တော့ဘူးဒီတရားတော်တွေမှမယုံကြည်ဘူးဆိုရင်အဲ့တော့ဒီလားဓမ္မလို့ခေါ်တဲ့ဒီတရားတော်တွေဟာတဲ့မြတ်စွာဘုရားကယုံယုံကြည်ကြည်ကျင့်ရမယ်တဲ့။ဘာကြောင့်မလို့လားတရားကိုယုံယုံကြည်ကျင့်ရတာလဲ။ကိုယ်တန်တယ်မှာကျင့်နေတဲ့ဒီတရားသည်ကိုယ့်ရဲ့ဘဝကိုဆွဲခေါ်သွားနိုင်တယ်နော်။အေးဒါကြောင့်မလို့ဓာရီတိတိဓမ္မောတဲ့။စောင့်တက်လို့ဘာလို့ခေါ်တယ်လဲ။လားတရားလို့ခေါ်တယ်။တရားဆိုတာဘာလို့တက်တယ်လဲ။စောင့်တက်တယ်။အဲ့တော့အကုသိုလ်တရားတွေကိုလုံရင်လဲအကုသိုလ်တရားတွေကမကောင်းတဲ့နေရာကိုဆောင်သွားမှာနော်။ဟောအကုသိုလ်တရားတွေကိုကြိုးစားပြန်တော့လေကုသိုလ်တရားတွေရဲ့ကောင်းတဲ့နေရာကိုဆောင်မသွားဘူးလား။အေးဒါကြောင့်မလို့ဒုဒကဓမ္မတွေတရားကိုကျင့်ကြံပွားများအားထုတ်ကြတယ်။တရားအတိုင်းနေထိုင်ကြတယ်ဆိုတာဒီတရားကကိုယ့်ဘဝကိုဘာလို့ပေးနေတာလဲ။ဆောင်ပေးနေတယ်။ပုံဖော်ပေးနေတယ်နော်။ဒါကြောင့်မလို့ကိုယ့်ဘဝကိုဘယ်သူမှဖန်ဆင်းပေးလို့လည်းမရဘူး။ဘယ်သူမှလည်းလာရောက်ပြီးတော့ဆွတ်ဖက်လို့လည်းမရဘူး။အဲ့တော့ကိုရရှိတဲ့ဒီဘဝမှာကိုလုံနေတဲ့တရားတွေဒီကိုရဲ့ကိုပိုင်ဥစ္စာတွေဖြစ်မသွားဘူးလားဖြစ်သွားပါတယ်အဲကိုပိုင်ဥစ္စာတွေဖြစ်ပြီးတော့ကောင်းတာလုပ်ရင်ဟလာကောင်းတဲ့အကျိုးတရားတွေကိုရမယ်ဟလာမကောင်းတဲ့ကံတွေကိုကြိုးစားမယ်ဆိုရင်မကောင်းတဲ့အကျိုးတရားတွေရမယ်အဲဒါကြောင့်မြတ်စွာဘုရားကဟလာတရားတော်ပေါ်မှာလည်းယုံကြည်ရမယ်ဟောနောက်တစ်ချက်ကဘာလဲဆိုရင်တန်ခေဟလာအဝိဇ္ဇလှပတာတွေတာတန်ခွေအဝိဇ္ဇပဒါရီနာဆိုတာတန်ခါတော်ပေါ်၌လေဘာလို့ရမလဲယုံကြည်မှုရှိရမယ်ဖယားယရနာပေါ်၌လည်းယုံကြည်မှုရှိရမယ်တရားယရနာပေါ်၌လည်းယုံကြည်မှုရှိရမယ်တန်ခါယရနာပေါ်၌လည်းယုံကြည်မှုရှိရမယ်နောက်တစ်ခါကြတော့တဲ့ကိုစောင့်တည်ထားတဲ့သီလပေါ်၌လည်းယုံကြည်မှုရှိရမယ်ကိုကျင့်တရားပေါ်နော်အဲ့တော့ကိုစောင့်တည်ကျင့်သုံးထားတဲ့မြတ်စွာဘုရားဟောကြားထားခဲ့တဲ့နိစ္စဓမ္မလို့ခေါ်တဲ့ဝရိတသီလလို့ခေါ်တဲ့အရိယကံဒီသီလေဟိဟာတမနာကတော်အဲ့ဒီလိုကိုကျင့်တရားတော်ပေါ်နိုင်လဲယုံကျင်မှုရှိရမယ်အဲ့တော့ဒုဒကဓမ္မတွေကိုယ့်ရဲ့တန်တဲ့မှာ
ဒီအချက်၄ချက်ပြည့်စုံပြီလားစီစဉ်ရမယ်နော်အဲ့တော့ဒီအချက်၄ချက်နဲ့စစ်လှပြည့်စုံသွားပြီဆိုရင်မြတ်စွာဘုရားကအဲ့ဒီဂိဟိသုတ်တံမှာလှဘလောက်တောင်ဟောကြားထားတယ်လဲဆိုရင်တဲ့ကိုယ့်ရဲ့တဏ္ဍမှာဒီအချက်၄ချက်နဲ့ပြည့်စုံခဲ့မယ်ဆိုရင်တဲ့ပုရုဇဉ်မင်းဖြစ်လင်ကစားတဲ့သောတာပန်အရိယာလို့ကိုလှကျင်ညာနိုင်တယ်တဲ့ကြွေးကြော်နိုင်တယ်တဲ့အဲ့တော့ဒီအင်္ဂါ၄ချက်ဒီသောတပန်တွေမှာရှိသင့်ရှိတိုက်တဲ့အရေးချင်းတွေပဲเนาะအဲ့တော့ရှိသင့်ရှိတိုက်တဲ့အရေးချင်းတွေမှာပုထုဇဉ်တွေရဲ့တဏ္ဍာမှာလည်းရှိအောင်ကြိုးစားလို့မရဘူးလားအေးမြတ်စွာဘုရားကအဲ့ဒီသုတ်တံမှာဒီအချက်၄ချက်ကိုဘာလို့ပြသလဲထုံထုံပြီးတော့ပြထားတယ်ဒီအချက်၄ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီကိုယ့်ဘဝမှာကျင့်နေစရာတွေရသွားပြီတဲ့လူဖြစ်ကျိုးနဲ့ပြီပေါ့เนาะအဲ့တော့ဒုရကဓမ္မတွေဘဝတစ်ခုရလာတဲ့အခါမှာလူဖြစ်ကျိုးနဲ့အောင်ကြိုးစားကြဟလာပါကြိုးစားရမလဲလူဖြစ်ကျိုးနဲ့အောင်ကြိုးစားကြအဲသာသနာတော်ကြီးနဲ့ကြုံကြိုက်ဖို့ဆိုတာလွယ်ကူရဲ့လားလွယ်ကူတာမဟုတ်ဘူးအဲ့တော့လူဆိုတာဘာလဲဟလာအညွန့်တလူလူတက်နေတာကိုလူလို့ခေါ်တယ်ကိုယ့်ရဲ့တဏ္ဍမရရှိလာတဲ့ဒီဘဝထက်ဆက်လက်ပြီးတော့မြင့်အောင်ကြိုးစားသွားဖို့တာဝန်ရှိတယ်နော်အဲဒီအညွန့်တွေကဒီအထက်ကိုမတက်ပါဘဲနဲ့အဲ့တော့အောက်ကိုစုံစင်းသွားမယ်ဆိုရင်တော့ဟဲ့လားဘာဘဲကိုစုံစင်းသွားရင်အဲ့အောက်ကိုစုံစင်းသွားမယ်ဆိုရင်တော့ဒုရကဓမ္မတွေရဲ့ဘဝကြီးကောင်းကောင်းစားစရာရှိပါမလားရှိပါဘူးဗျာအဲ့လားအောက်ဆိုတာဘာကိုရည်ညွှန်းတာလဲဟဲ့လားအပယ်လေးပုံကိုရည်ညွှန်းတာဒါကြောင့်မလို့လူဖြစ်ကျိုးနဲ့အောင်ကြိုးစားကြစမ်းပါဒါဂိဟိသုတ်တံမှာလာတဲ့ဒုရကဓမ္မတွေရဲ့ရင်ထဲမှာထည့်ထားရမယ်ကျင့်နေစရာအချက်၄ချက်ပဲနော်ဖရာယေရနာဘော၌ပါလုံးဝမလဲယုံကြည်ရမယ်ပြီးတော့တရားယေရနာဘော၌ယုံကြည်ရမယ်ပြီးတော့တန်ခါယေရနာဘော၌ယုံကြည်ရမယ်ပြီးတော့ကိုချင်းတီလာဘော၌ယုံကြည်ရမယ်အဲ့တော့ဒီအချက်၄ချက်နဲ့ပြည့်စုံရင်အဲ့ဒီပုဂ္ဂိုလ်ဟာပုထုဇဉ်ပင်ဖြစ်နေကစားသောတာပန်လားအရိယာလို့ကိုယ့်ကိုယ်ကိုကျွေးကြော်နိုင်တယ်တဲ့အဲ့တော့ဒီအချက်၄ချက်နဲ့ပြည့်စုံသွားရင်ဧကံမောချလားအပယ်လေးပါးနဲ့လွတ်သွားပြီလို့ပြောလို့မရဘူးလားအေးဒါကြောင့်ဂိဟိသုတ်တံမှာလာတဲ့အချက်လေးချက်ကိုမှတ်သားပြီးတော့ကိုယ်တန်တံမှာရှိအောင်ကြိုးစားပါအဲ့တော့နောက်တဲ့ဟလာသုတ်တံတစ်ခုကမဟာနာမသုတ်တံဒီမဟာနာမသုတ်တံကလည်းလောကထဲမှာနေထိုင်ကြတဲ့ဒုရကဓမ္မတွေမှတ်သားတဲ့တရားတွေပါတယ်အဲ့တော့မဟာနာမဆိုတာသောတာပန်ပုဂ္ဂိုလ်ပဲနော်အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြည်သူရဲ့သူဒေတာကိုရောက်တဲ့အခါမှာဟလာကပလုဝနေပြည်တော်ကြီးကိုရောက်တဲ့အခါမှာမဟာနန်ကအဲ့ဒီချိန်မှာမင်းဖြစ်နေတယ်နော်အဲ့တော့မင်းမြင့်နေတော့နေ့စဉ်နေ့စဉ်ဖရာရဲ့ကျောင်းတော်ကို၃ချိန်၃កောက်သွားတယ်။သောတာပန်တည်ပြီးသားဆိုတော့เนาะယန္နာ၃ပါးပေါ်မှာကြီးညိုသွားပြီ။သောတာပန်တို့ရဲ့ဂုံရင်ခါရီနဲ့ပြည့်စုံတော့ကျောင်းကိုမသွားဘဲမနေနိုင်ဘူးတဲ့เนาะ။အေးဒါကြောင့်ဘုန်းကြီးကျောင်းသွားတယ်ဆိုတာဟာကောင်းတဲ့အလုပ်ပဲเนาะ။အဲ့တော့ဒုဒကဓမ္မတွေဘုန်းကြီးကျောင်းသွားပြည့်အောင်သွားကြပေါ့။ရွာကျောင်းကိုဟာတနေ့ဘယ်နှခေါက်ရောက်တယ်လဲ။အဲ့တော့ဘယ်နှခေါက်ရောက်တယ်လဲကိုကကိုမေးကြတော့အဲ့တော့သောတာပန်ကြီးရဲ့အင်္ဂါမှာဘုန်းကြီးကျောင်းသွားတယ်လေအဲ့တော့ဘုန်းကြီးကျောင်းသွားတယ်ဆိုတာဘာကြောင့်သွားတာလဲဘုန်းကြီးကျောင်းသွားလိုက်တာနဲ့ရက်ထွက်ရတယ်တူပါမလားတူပါဘူးဩဘုန်းကြီးကျောင်းကြတော့တန်ခါတော်တွေကိုဖူးတွေ့ခွင့်ရတယ်အဲ့တော့ကိုကတရားစကားတွေမေးရင်ရောင်းကျောင်းဆရာတော်ကဆုံးမပါပဲမလားဩဆုံးမမယ်ဆိုရင်ကို့အတွက်လားအသိပညာတွေမရနိုင်ဘူးလားအေးဒီလိုကုသိုလ်ကောင်းမှုတွေရဲ့အကျိုးငါဘုန်းကြီးကျောင်းကိုသွားရတာအဲ့တော့ဘုန်းကြီးကျောင်းကြောက်နေရင်တော့ကုသိုလ်မရဘူးပေါ့ဟုတ်ကဲ့လားဘုန်းကြီးကျောင်းကြောက်နေရင်တော့ဗားတယ်လေကုသိုလ်မရဘူးအေးဒါကြောင့်သောတာပန်တို့ရဲ့အင်္ဂါနဲ့ပြည့်စုံသွားတဲ့ပုဂ္ဂိုလ်တွေကြတော့ကျောင်းတော်ကြီးတို့လည်းဒီတိုင်းပဲနော်အဲတနေ့တနေ့ကိုဇေဒဝန်ကျောင်းတော်ကြီးကို၃ချိန်၃កောက်သွားတယ်မာနမင်းကြီးကလည်းဒီတိုင်းပဲပေါ့နော်ဖျားရှိကို၃ချိန်၃កောက်သွားတယ်သူကဝမ်းသာတာကိုကျောင်းရောက်တဲ့အခါကျတော့မြတ်စွာဘုရားကိုအာယုံပြုပြီးတော့နေလို့ရတယ်။ဟာတရားတော်ကိုလည်းအာယုံပြုပြီးတော့နေလို့ရတယ်။တန်ခါတော်ပေါ်မှာလည်းအာယုံပြုပြီးတော့နေလို့ရတယ်။အဲ့ဒီလိုယရဏသုံးပါးပေါ်မှာအာယုံပြုပြီးတော့နေလိုက်တဲ့စိတ်နေစိတ်သားလေးတွေဖြစ်လာတဲ့အခါကျတော့ကိုယ့်ရဲ့တဏ္ဍမှာကုသိုလ်ကောင်းမှုတရားတွေတိုးမလာဘူးလား။တိုးလာပါဗျာ။အေးကိုယ့်အိမ်မှာနေလို့ကိုယ့်မိသားစုနဲ့နေမယ်ဆိုရင်တော့ကုသိုလ်ကောင်းမှုကတိုးခဲ့တယ်လေ။အဲ့တော့မိသားစုရဲ့ဟလာပြဿနာရှိတာကတကြောင်เออย่อยๆแท้มาชื่อนี่แหละโหตะเรนดีตะเรนจ้าหาดาก็ตะจองไม่ชื่อปูล่ะชื่อได้ครับเออซะไล่กระเดะก็ลาบีเนาะหอกแกล่ะโหจ้องจ้าไล่อ่ะดีจ้องจ้าไล่อ่ะโหပြောไล่จ้ะดีပြောไล่จ้ะสรุปหุ่นตาแลชื่อดิบ่หุ่นตาแลชื่อดิ
လောကထဲမှာဒါတွေမရှိဘူးလားရှိပါတယ်အဲ့တော့လောကထဲမှာနေစဉ်နေစဉ်နားထဲမှာဒါတွေပဲဝင်လာတာမလားအဲ့တော့လူလောကထဲမှာဒီတိုင်းမှာပဲဟလာတရားစကားဆွေးနွေးတဲ့ပုံကအတော်ရှားတယ်နော်အဲပြောနေတာဘာတွေလဲလူလောကကတဘာဝအရာဇီဝရည်တွေជីវရည်တွေဒါတွေပဲပြောမှာမလားအဲ့တော့ဒါတွေပြောရင်းနဲ့ပဲကိုယ်တန်တယ်မှာကုသိုလ်နဲ့အကုသိုလ်ကုသိုလ်ကနည်းသွားပြီဟောအကုသိုလ်ကများသွားပြီဒါကြောင့်နေ့စဉ်နေ့စဉ်ကုသိုလ်လေးရအောင်လို့ဘုန်းကြီးကျောင်းသွားရတာအဲ့တော့ဘုန်းကြီးကျောင်းသွားတော့မဟာနမမင်းကြီးကနေ့စဉ်နေ့စဉ်အဲ့ဒီလိုနေထိုင်တဲ့အခါကျတော့သူ့တန်တယ်မှာကုသိုလ်တွေဖြစ်မလာဘူးလားဖြစ်လာပါတယ်ဟောကုသိုလ်တွေဖြစ်လာပြီးတော့မှသူကစဉ်းစားတယ်အဲ့ဒီလိုနဲ့ဦးဇင်းတို့ဘုန်းကြီးကျောင်းကပြန်ဟလာဘုရားကျောင်းတော်ကပြန်လာတဲ့အခါကျတော့သူနေတဲ့ဟလာကပ်ပလူဝတ်ပြည်ဆိုတာစီကားတာကိုအဲ့တော့စီကားတော့သူစင်နဲ့တွားရင်းနဲ့ဟာလူတွေကိုရှောင်ရရထလုံးတွေကိုရှောင်ရလဲတွေကိုရှောင်ရအဲ့တော့မှသူ့ရဲ့စိတ်အစဉ်မှာကုသိုလ်ကောင်းမှုတရားတွေကိုမေ့လျော့သွားတယ်တဲ့နော်အဲ့တော့ကုသိုလ်ကောင်းမှုတရားတွေကိုမေ့လျော့ပြီးတော့အကုသိုလ်တရားတွေဖြစ်လာတဲ့အတွက်ကြောင့်မလို့သူကမြတ်စွာဘုရားကိုရှောက်ရှာတယ်အရှင်ဘုရားတဲ့ဘုရားတပည့်တော်မြို့ထဲရွာထဲမှာနေတဲ့ခါမှာအဲအဲ့ဒီလိုလားကိစ္စတွေလုပ်နေတဲ့ခါမှာလူမှုကိစ္စတွေဟောလုပ်နေတဲ့ခါမှာဖျားတပည့်တော်ရဲ့တန်တယ်မှာတဲ့ယရနာ၃ပါးကိုအောင်းမေးတဲ့စိတ်တွေပျောက်ပျောက်သွားတယ်ဗျာတဲ့တပည့်တော်စိတ်ထဲမှာလာအကြံတစ်ခုဖြစ်ပြီတဲ့အဲ့ဒီချိန်ကျတပည့်တော်သေသွားမယ်ဆိုရင်တပည့်တော်ရဲ့လာရကတိတည်ဘယ်ဘဝရောက်နိုင်တယ်လဲဗျာမြတ်စွာဘုရားကိုရှောက်တယ်နော်မဟာနာမမင်းကြီးကဟောရှောက်တဲ့ခါကျတော့မဟာနာမမင်းကြီးကိုမြတ်စွာဘုရားကအားပေးစကားပြောတယ်မဟာနာမတဲ့မာဘာယိဋ္ဌမကြောက်ပါနဲ့တဲ့နော်မကြောက်ပါနဲ့တဲ့ဟလာကိုယ့်ရဲ့တန်တယ်မှာတဲ့သူတော်ကောင်းဥစ္စာလို့ခေါ်တဲ့ဟလာတတာသီလတုဒ္ဒစာကပညာဟိရိဥတ္တပအဲ့တော့ဒီတရားသူတော်ကောင်းဥစ္စာ9ပါးသာရှိနေမယ်ဆိုလို့ရှင်ရင်နဲ့မင်းရဲ့ခန္ဓာကိုယ်ကြီးကအချိန်တန်လို့ပုတ်ပွားပြီးတော့တည်ပြီးတော့မြေကြီးဩဇာဖြစ်ပြင်မယ်တဲ့ကိုယ့်ရဲ့တဏ္ဍာမှာရှိနေတဲ့ဟလာတတာသီလတုဒ္ဒစာကပညာဟိရိဥတ္တပလို့ခေါ်တဲ့သူတော်ကောင်းယေရနာသူတော်ကောင်းဥစ္စာ9ပါးကတော့ကိုယ့်ကိုယ်ကောင်းရာသူဂတိကိုဆွဲခေါ်သွားမှာပါတော့မြတ်စွာဘုရားကဘလို့ဥမာပေးလိုက်တဲ့ခါကျတော့ထိုးဘက်အိုးလေးနဲ့ဥမာပေးတယ်နော်အဲ့ဒုတိယမင်းစဉ်းစားကြည့်ပေါ့အဲ့တော့ထိုးဘက်ထက်လာတဲ့အိုးလေးတစ်ခုအဲ့တော့ထိုးဘက်ထက်လာတဲ့အိုးလေးတစ်ခုဒီရေထဲမှာကွဲသွားတယ်ဆိုပါစို့အဲ့တော့ရေထဲမှာကွဲသွားတဲ့ခါကျတော့ကွဲသွားတဲ့အိုးချင်းပေးတွေကတော့ဘယ်ရောက်သွားမလဲရေအောက်ကိုမြုပ်သွားမယ်ဒါပေမဲ့ထိုးဘက်တရားတွေကတော့ထိုးဘက်တွေကတော့ရေပေါ်မှာဗာလို့နေမယ်ပေါ်နေမယ်အဲ့ဒါကိုမြတ်စွာဘုရားကဥမာပေးတာနော်မာနမင်းကြီးတဲ့မကြောက်ပါနဲ့တဲ့အဲ့တော့အိုးချမ်းပဲနဲ့တူတဲ့ခန္ဓာကိုယ်ကြီးကတော့ဟလာမြေကြီးဩဇာတွေဖြစ်သွားလိမ့်မယ်မြေကြီးအောက်ကိုမြုပ်သွားလိမ့်မယ်ဒါပေမဲ့ထောပဲနဲ့တူတဲ့သူတော်ကောင်းဥစ္စာတွေသူတော်ကောင်းယေရနာတရားတွေကတော့တင့်ရဲ့တန်တယ်မှာရှိနေတဲ့အတွက်ကြောင့်မလို့တဲ့ဒုက္ခခံသင်ကင်းခြင်းဟန်ဖြစ်တဲ့နိဗ္ဗာန်ကိုယူဆောင်သွားပါလိမ့်မယ်တဲ့မြတ်စွာဘုရားကဒီတိုင်းနီးပေးတယ်နော်အော်ဒီနိုင်နေပြီတော့မှမြတ်စွာဘုရားကိုမဟာနမကလျှောက်တယ်အရှင်ဘုရားတဲ့ဒါဖြစ်ရင်လေတဲ့ဖျားတပည့်တော်တို့လူလောကမှာနေထိုင်ကြတဲ့လူသားတွေတဲ့နေစဉ်ဘဝမှာအကုသိုလ်နည်းပြီးတော့မှကုသိုလ်တရားတွေတိုးတက်လာအောင်ဘယ်လိုနေရမလဲဆိုတာကိုဟောပြပါအောင်တဲ့ဒါတို့တက္ကရာမတွေနဲ့ဟာတိုက်ရကြီးဆိုင်နေနော်အဲတို့တက္ကရာမတွေကလူပေါင်းမှာနေတာမလားအဲ့တော့လူပေါင်းမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေအတွက်မဟာနမင်းကြီးကမြတ်စွာဘုရားကိုရှောက်ခဲ့တာနော်အဲ့တော့လူပေါင်းမှာနေတဲ့ခါမှာတဲ့အကုသိုလ်နည်းပြီးတော့မှကုသိုလ်ကောင်းမှုတွေဖြစ်အောင်ဘယ်လိုနေရမလဲအဲ့တော့မှမြတ်စွာဘုရားကဟလာအောင်းမေ့ခြင်းတရားတွေဟောပေးတယ်နော်အဲ့တော့လူပေါင်းမှာနေကြတဲ့ခါမှာတဲ့မဟာနမင်းကြီးတဲ့လူပေါင်းဆိုတာကဇီဝရေးလဲလုံရတယ်လူမှုရေးလဲလုံရတယ်တိုင်းရေးပြည်ရေးလဲလုံရတယ်ဒါတွေကိုလုံရပြင်မယ်တဲ့ကိုယ့်ရဲ့စိတ်တန်တဲ့မှာဖျားယရနာပေါ်မှာဟလာအာယုံပြုတ်နေရမယ်တဲ့နော်အဲတရားယရနာပေါ်မှာအာယုံပြုတ်နေရမယ်တန်ခါယရနာပေါ်မှာအာယုံပြုတ်နေရမယ်ကိုချင်းတိလာလို့ခေါ်တဲ့တိလာဟလာနှုတ်တတိပေါ့နော်ဟလာကိုရဲ့တန်မှာဟလာကိုချင်းတိလာလို့ခေါ်တဲ့အဲ့တော့အဲ့ဒီကိုချင်းတိလာတွေပေါ်မှာလည်းအာယုံပြုတ်ပြီးတော့နေရမယ်ကိုရဲ့တိလာကိုပြန်လဲစဉ်းစားတာကိုကိုချင်းတိလာပေါ်မှာဟလာအာယုံပြုတ်တယ်လို့ခေါ်တယ်နော်အေးဒါကြောင့်ဗုဒ္ဓဘာသာမြန်မာလူမျိုးတွေဟာညအိယာဝင်ပြီဆိုရင်ဘာလုပ်ရမလဲစဉ်းစားပါဟုတ်ဘာလုပ်ရသလဲစဉ်းစားပါပါအဲ့တော့ဒီတန်းကြီးအိယာဝင်လိုက်မယ်ဆိုရင်ကိုဘောကနေခဲ့တဲ့တလျှောက်မှာဒီနေ့နေခဲ့တဲ့ဖြစ်စဉ်တစ်ခုမှာမှားလားမှန်လားဆိုတာကိုယ့်ရဲ့ဉာဏ်နဲ့စစ်ဆေးနိုင်ပါမလားစစ်ဆေးနိုင်တော့ဘူးစဉ်းစားမှသိနိုင်ပါလေမ
ဟောစဉ်းစားလိုက်ဆမ်းမှာဘာတွေစဉ်းစားရမလဲကိုကျင်တရားနဲ့ပတ်သက်ပြီးတော့စဉ်းစားရမှာနော်အဲ့တော့ဒီသုံးတန်မှလည်းမြတ်စွာဘုရားကဒီတိုင်းဟောကြားထားတယ်သီလနှုတ်တတိသီလကိုအကျဉ်းချင်းပြန်ပြန်ပြန်ပြီးတော့စစ်ဆေးလိုက်ဆမ်းပါအဲ့တော့သီလကိုစစ်ဆေးလိုက်လို့သီလဖြူစင်သွားပြီဆိုရင်အလိုလိုဝမ်းမြောက်မလာဘူးလားမပြောပါဘူး။ဩသီလဖြူစင်တဲ့ပုဂ္ဂိုလ်ဟာဒီနေ့ဟာဟောတနေ့ကုန်နေခဲ့ပြီးပြီ။ဟောဒီနေ့ဟာတနေ့ကုန်နေခဲ့တဲ့တည်းမှာငါ့မှာကိုကျင်တရားတွေပြည့်စုံခဲ့တယ်။ဘုရားစကြည့်တဲ့အရိယဘုံသူတော်ကောင်းကြီးတွေကျင့်သင်ကြည့်တိုက်တဲ့ကိုကျင်တရားတွေငါပြည့်စုံလာပြီ။ဟုတ်ဒီလိုတွေးလိုက်တာနဲ့ကုသိုလ်ဘက်ကိုစိတ်မြောက်သွားဘူးလားမှန်ပါပါဟောကုသိုလ်ဘက်ကိုစိတ်တည့်သွားတာနဲ့ကုသိုလ်ဒီစိတ်ရဲ့ချမ်းသာခြင်းကိုဖြစ်စေတာလေအဲအဲ့တော့မှကိုယ်စိတ်ကလေးဒီဝမ်းမြောက်လာတယ်ဒါကိုပဲမြတ်စွာဘုရားကမဟာနယ်မင်းကြီးကိုပြောတယ်နော်အေးအဲ့ဒီလိုကိုခြင်းတရားပေါ်မှာအာယုံပြုတ်ပြီးတော့နေပါလေးခုရသွားပြီနော်ဟလာဖရာယရဏပေါ်မှာအာယုံပြုတ်ပြီးတော့နေပါပြီးတော့တရားယရဏပေါ်မှာအာယုံပြုတ်ပြီးတော့နေပါတန်ခါယရဏပေါ်မှာအာယုံပြုတ်ပြီးတော့နေပါပြီးတော့ကိုကျင်တရားပေါ်မှာအာယုံပြုတ်ပြီးတော့နေပါနောက်ပြီးတော့မြတ်စွာဘုရားကစကားအနုဒတိတဲ့မိမိတို့ပြုလုပ်ထားတဲ့ဒါနကုသိုလ်တွေမရှိဘူးလားရှိပါရဲ့အေးအဲ့ဒီဒါနကုသိုလ်တွေပေါ်မှာလည်းအာယုံပြုတ်ပြီးတော့နေပါတဲ့ကိုလှူထားတာလေးတွေကိုပြန်တွေးရမယ်နော်ရှိပါပါဘုရားအဲ့တော့လှူထားတာလေးကိုပြန်တွေးလိုက်တဲ့အခါကျတော့စကားအနုဒတိဖြစ်မသွားဘူးလားဖြစ်သွားပါတယ်ဟောစကားအနုဒတိဖြစ်သွားရင်လူဓာတဲ့ကုသိုလ်အတွက်အချိန်ပေါင်းများစွာကုသိုလ်တရားတွေရနိုင်တယ်တဲ့ဟောလှူလိုက်တာကဥစဉ်တို့ရိုးရိုးဒါနကုသိုလ်ပဲเนาะအဲ့တော့ပြန်စင်းလိုက်ပြန်ပြီးတော့စဉ်းစားလိုက်တယ်ဆိုရင်အဲ့ဒါဒါနကုသိုလ်မဟုတ်တော့ဘူးတဲ့စဉ်းစားလိုက်တဲ့ဉာဏ်ဒီဘာဝနာကုသိုလ်ဖြစ်သွားပြီဟောစဉ်းစားတဲ့ဉာဏ်ကဘာလဲလေဘာဝနာကုသိုလ်ပါပါအဲ့တော့ဒါနဆိုတာကပြုပြီးရင်ပြုပြီးတဲ့နေရာမှာဖြစ်လဲဖြစ်တယ်ပြက်လဲပြက်သွားတယ်ပြီးသွားတာပဲเนาะပြီးသွားတာပဲဒါပေမဲ့ကိုယ့်ရဲ့တဏ္ဍမှာအဲ့ဒီဒါနကုသိုလ်တွေအကျဉ်းချင်းဖန်ဖန်ပြန်ပြီးတော့ထက်တူသူ့တဲ့တိုးပွားတဲ့ကုသိုလ်တွေရနိုင်ဖို့ရာဆိုရင်မလုပ်ရမလဲစာကအနုဒတိကိုပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေမရှိဘူးလားရှိပါတယ်ခင်ဗျာဗုဒ္ဓဘာသာတွေပေါ်လုံးလို့နော်ဒါနကုသိုလ်တွေခါတော်ချလို့ရတယ်မလားဒီလိုပဲပြောရမှာနေ့စဉ်နေ့စဉ်လှူနေကြတာလေနေ့တမ်းမှမဟုတ်တာဗုဒ္ဓဘာသာတွေအချို့အချို့သောနိုင်ငံမှာလှူတာမဟုတ်ဘူးနော်เออสนเจ้ผู้ဆိုတာအဝေးကြီးပဲအဝေးကြီးပဲဘယ်နေရာကြီးလဲကြီးလဲဗုဒ္ဓဘာသာတွေကလှူတယ်เนาะအဲ့တော့လှူတယ်ဆိုတော့ဓာတ်တွေကိုပြန်အောင်းမေးလိုက်မယ်ဆိုရင်စာကနုဒတိဖြစ်မသွားဘူးလားဖြစ်ပါပါဩစာကနုဒတိဖြစ်သွားပြီဆိုရင်ကိုယ့်ရဲ့တဏ္ဍမှာအဲ့ဒါကုသိုလ်ကောင်းမှုဘာဝနာဉာဏ်တွေတိုးပွားသွားတာဟေးဒါဇတ်တော်ထဲမှာလာတဲ့ပန်းလေးတစ်ပွင့်လှူလိုက်တာနဲ့60တကဘာအပေမလားပဲနဲ့နောက်ပိတ်ဆုံးမှာဘိက္ခုနီမာလေးဖြစ်ပြီးတော့မှခလာပရိသမိတာပတ္တ၄ပါးနဲ့ယဟန္တာမကြီးဖြစ်သွားတယ်ဆိုတာလှူယုံတက်တက်နဲ့မဟုတ်ဘူးနော်လှူယုံတက်တက်နဲ့ဟုတ်ပါမလားဟုတ်ပါဘူးအဲသူဒီသူ့ဘဝကုသိုလ်တွေကိုဘာလုပ်သွားသလဲဘွားများအထုတ်သွားတယ်ပြန်ပြီးတော့မှလာဘာလုပ်တာလဲအောင်းမေ့တာပေါ့နော်ခလာပြန်ပြီးတော့မှအဲအောင်းမေ့တာပြန်ပြီးတော့မှဒီလိုလှအောင်းမေ့လိုက်တယ်ဆိုတော့ကိုယ့်ရဲ့တဏ္ဍာမှာကုသိုလ်တရားတွေခလာတိုးမသွားဘူးလားเออเปลี่ยนပြီးတော့มาဒီလိုမျိုးကိုယ့်ရဲ့တဏ္ဍမှာကုသိုလ်တရားတွေတိုးသွားပြီဆိုတော့အဲ့ဒါကိုဘာဝနာကုသိုလ်လို့ခေါ်တယ်เนาะเออဒါပြင်ပန်းလေးတစ်ပွင့်လှူတိုင်းလှူလိုက်ယုံလေးနဲ့နိဗ္ဗာန်ရောက်သွားတာဟုတ်ရဲ့လားဟုတ်ပါဘူးเออအဲ့ဒီပန်းလေးတစ်ဝင်းကိုလှူလိုက်တဲ့ဒါနာတရားကိုပြန်ပြီးတော့စဉ်းစားပေးရတယ်စဉ်းစားပေးရတယ်ဆင်ခြင်ပေးရတယ်ဟလာဘာလို့ပေးရတယ်လဲစဉ်းစားပေးရတယ်ဆင်ခြင်ပေးရတယ်ဟလာအောက်မေ့ပေးရတယ်ဒီလိုဟလာအောက်မေ့လိုက်တဲ့စာကအနုဒတိကြောင့်မို့လို့တာလေဟောအဲ့ဒီကုသိုလ်တွေကတိုးတက်တိုးတက်သွားတာနော်ဟောတိုးတက်တိုးတက်ပြီးတော့ကိုယ့်ရဲ့တဏ္ဍာမှာကောင်းတဲ့ဇယိုက်တွေဖြစ်ပေါ်ဖြစ်ပေါ်လာတယ်ဟောကောင်းတဲ့ဇယိုက်တွေဖြစ်ပေါ်ဖြစ်ပေါ်လာပြီးတော့နောက်ပိတ်ဆုံးကြတော့အကုသိုလ်တရားတွေကိုလုံးလုံးဖယ်ရှားနိုင်နေရဟန္တာကြီးတောင်ဖြစ်သွားတာနော်အဲ့တော့နားလေထားရမှာကကိုယ်နေ့စဉ်နေ့စဉ်ပြုလုပ်တဲ့ဟာတွေကိုပြန်စင်းစားပေးရမယ်နော်အဲ့တော့ပြန်စင်းစားမှုမရှိဘူးဆိုရင်ကိုယ်လုတ်ခဲ့တဲ့တရားတွေဒီမှန်သလားမှားသလားဒါသိနိုင်ပါမလားသိနိုင်ပါဘူး။အေးဒါကြောင့်မို့လို့လားတမန်သင်္ကပပြန်ပြီးတော့တွေးခေါ်တဲ့ဒီအလေးချင်းကလုတ်ကိုလုတ်ပေးရမယ်။ဒါစာခာနုဒတိနဲ့ပတ်သက်လို့ပေါ့နော်။အဲ့တော့ပြီးတော့မှနောက်တစ်ချက်ကဘာလဲဆိုရင်ဒေဝတာနုဒတိတဲ့။အဲ့တော့ဒေဝတာနုဒတိဆိုတာ衲တွေကိုပူဇော်တာမဟုတ်ဘူး။အဲ့တော့衲တွေနဲ့ရှင်ဆက်ပြီးတော့မှဩဆိုကြပါစို့ကိုယ့်ရဲ့တန်တန်မှာဖရားယရဏကိုအာယုံပြုတ်ပြီးတော့နေတဲ့စိတ်တွေရှိတယ်။တရားယရဏကိုအာယုံပြုတ်ပြီးတော့မှနေတဲ့စိတ်အစဉ်တွေရှိနေမယ်။တန်ခါယရဏပေါ်မှာအာယုံပြုတ်ပြီးတော့မှနေတဲ့စိတ်အစဉ်တွေရှိနေမယ်။
ကိုကျင်တရားပေါ်မှာအာယုံပြုတ်ပြီးတော့မှနေတဲ့စိတ်အစဉ်တွေရှိနေမယ်အဲ့တော့ဒီလိုစိတ်အစဉ်တွေရှိနေတဲ့ပုံကိုယ်တွေတည်းတဲ့ကုသိုလ်ကောင်းမှုတွေဖြစ်မနေဘူးလားဖြစ်နေပါဘူးဩကုသိုလ်ကောင်းမှုတွေဖြစ်နေတဲ့အတွက်ကြောင့်မလို့ငါမှဒီကုသိုလ်တွေရှိနေရင်နတ်ပြည်ကတော့ဧကံမုတ်ချရောက်ရလိမ့်မယ်အဲ့တော့ကိုယ်တန်တယ်မှာရှိနေတဲ့ကုသိုလ်တွေကိုအောင်းမေ့ပြီးတော့မှနတ်တွေနဲ့နှိုင်းရှင်ပြီးတော့စဉ်းစားဆင်ကျင်တာကိုဘာလို့ခေါ်တယ်လဲဒေဝတာနှုတ်တည်းတဲ့အဲအဲ့ဒီ6မျိုးစဉ်းစားပြီးတော့မှနေပါမင်းကြီးတဲ့အဲ့တော့ဒုဒ္ဓကဓမ္မတွေလည်းအဲ့ဒီ6မျိုးတည်းကကိုနှစ်သက်ရာကိုအာတန်ရာကိုစဉ်းစားရမယ်နော်ဟုတ်ပါပါဩကိုနှစ်သက်ရာကိုအာတန်ရာကိုစဉ်းစားပြီးတော့ကိုဘဝကိုဖြတ်တန်းလိုက်မယ်ဆိုရင်ကိုဘဝဒီပြစ္ဆုတ်ပံမှာလည်းချမ်းသာနေလိမ့်မယ်ဒီအကြောင်းတရားတွေနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ဟာဆင်းရဲစရာရှိပါမလားရှိပါဘူးခင်ဗျာအေးဦးစင်းပြောတာအများကြီးကြံသေးတယ်နော်ဒါပေမဲ့ဟာဒီလောက်ကလေးတည်ရုံနဲ့ကိုဘဝမှာကောင်းမွန်စွာနေထိုင်ဖို့ရသွားပြီ။အေးဒါကြောင့်ရှန်လေးကျွန်းမှာနေထိုင်ကြတဲ့သူတော်စင်သူတော်ကောင်းအပေါင်းတို့ဟာမြတ်စွာဘုရားဟောကြားထားခဲ့တဲ့တရားတော်မှာဒေသနာတော်တွေကိုတည်တည်ကြာကြာမှတ်သားပါ။တည်တည်ကြာကြာမှတ်သားပြီးတကာလလက်တွေ့ကျင့်ကြံပွားများဟာအထောက်ပါ။ဟောလက်တွေ့ကျင့်ကြံပွားများပြီးတော့မှနေထိုင်ကြမယ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့တရားတော်တွေသည်ပြစုံပံမှာလည်းချမ်းသာခြင်းကိုပေးစွမ်းနိုင်တယ်နောင်တမလွန်ဘဝမှာလေအဲဦးဇင်းတို့သူကတိဘဝကနေတဆင့်နိဗ္ဗာန်ကိုရောက်ရှိနိုင်တယ်လို့ကိုစီကိုစီမှတ်သားပြီးတကာလမိမိတို့ရဲ့ဘဝတွေကိုမြတ်ဗုဒ္ဓကြီးအလိုကြဘဝကိုကိုစီကောင်းကိုစီကိုစီကောင်းစွာဖြတ်သန်းနိုင်ကြပါစေကုန်တည Okay, ဒီနေ့တော့တရားမထိုင်တော့ဘူး။ရှေ့ဆက်ချတဲ့အစီအစဉ်တန်းလို့ရအောင်။